Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Namo Tata Bhagavato Arahato Dhamma Dhammo Tata Kusena Pya Piyam Kwa Chanta Japasi Mithanalong Kusitong Shimpyong Japasi Mithayandu Dottamu Apukimbasi Mithaye Sankosi Pya Echan Japasi Kandi iyan dota mandun lanan basi Kandi nalong asintong shimpyong chabasi Dumita sangkabalan nyingjan chabasi Tatu, tatu, tatu Anuming lava ဦးဇင်းတို့ကပကိန်းပိုင်းကိုသင်နေတာเนาะပကိန်အဲ့တော့ပကိန်းပိုင်းဆိုပကိန်းကဆိုရောပွန်းရောရောနော်နော်ပေါ့နော်ပါရီရောထက်ထားလဲဆိုတော့ဝေဒနာသင်္ခါစတယ်เนาะဝေဒနာသင်္ခါစတာရောထက်ထားတာပေါ့နော်အဲ့ဒါဦးဇင်းတို့ပကိန်းကလို့ခေါ်ပါတယ်ဦးဇင်းတို့ဝေဒနာသင်္ခါပြီးခဲ့တဲ့ပကပီးသွားပြီเนาะပြီးခဲ့တဲ့ပကပီးသွားပြီအဲ့တော့ဦးဇင်းတို့ဒုတိယပါလေ Hetu suraka hate no mambula lucin hate po. Ero hey hudi hetu the palima senda labare no. A chountia surete beyabare. Ero chountia chamu shime. Magone chountia domu loba doda moha. ကောင်းတဲ့အကြောင်းတရားကသုံးမျိုးအာလောဘအာဒေါသအာမောဟဘုံမှန်ဒီပိုင်းမှာဥစဉ်ပါဝါပွိုင်းနဲ့စာအုပ်နဲ့အတူတူနေပါပဲเนาะနည်းနည်းလေးပဲပါမယ်အဲ့တော့စာအုပ်ထဲကိုကြည့်လို့ရပါတယ်အဲ့တော့မကောင်းတဲ့အကြောင်းတရားကလောဘဒေါသမောဟကောင်းတဲ့အကြောင်းတရားကအာလောဘအာဒေါသအာမောဟလောဘဒေါသမောဟနဲ့လှုပ်တယ်မကောင်းတာတွေဖြစ်မှာပေါ့ အလောဘအဒေါသအမောဟနဲ့လှုပ်တယ်ကောင်းတာတွေဖြစ်မှာပေါ့အဲ့တော့အဘိဓမ္မာမှာကြတော့ဟိတ်ကိုးပါးလို့ပြတယ်နော်အဘိဓမ္မာမှာကြတော့ဟိတ်ကိုးပါးလို့ပြပါတယ်အဘိဓမ္မာခုနှစ်ကျင်ပရမသုံးကျင်နော်သမဏနှစ်ရာတစ္ဆက်ခွန်မှာအဲ့တော့အကုသိုလ်ဟိတ်သုံးပါးရှိမယ်နော်အကုသိုလ်ဟိတ်သုံးပါးရှိမယ်အဲ့တော့လောဘဒေါသမောဟနဲ့အဲ့တော့ခုကိုလှုပ်လိုက်တယ်မကောင်းတာတွေဖြစ်သွားတယ်ပေါ့နော်အ
်သွားတယ်เนาะအဲ့တော့ဘုရားယန္တာတွေเนาะဘုရားယန္တာတွေအာလောဘအာဒေါသအာမောဟနဲ့ကောင်းတာတွေလုပ်တယ်ဘုရားယန္တာတွေတရားဟောတယ်เนาะကောင်းတာတွေလုပ်တယ်ပေါ့เนาะဒါဆိုလို့ရှင်အပြကတဟိတ်လို့ခေါ်ပါတယ်เนาะအပြကတအကုသိုလ်လည်းပြောလို့မရဘူးကုသိုလ်လည်းပြောလို့မရဘူးအဲ့ဒါကိရိယာလို့ခေါ်မယ်เนาะကိရိယာလို့ခေါ်မယ်ကိရိယာဟိတ်၃ပါးရှိမယ်เนาะကိရိယာဟိတ်၃ပါးရှိမယ်ဒါကတော့ဥစဉ်တို့ဘုဒ္ဓတာအနေနဲ့ပေါ့ဒီမှာကတော့ဥစဉ်တို့ဟိတ်၆ပါးပေါ့เนาะဟိတ်၆ပါးပဋ္ဌာန်းမှာကြတော့လေဟိတ်၆ပါးပဲပြောတာပါပဲเนาะဟိတ်၆ပါးပဲပြောတာပဲအဲ့တော့လောဘဒေါသမောဟအကုသိုလ်ဟိတ်အာလောဘအာဒေါသအာမောဟကုသိုလ်ဟိတ်ဒီလိုချက်မြတ်မှတ်ရမယ်เนาะနောက်တစ်ခုကအလောဘအရောတအမောဟအပြာကတဟိတ်လေးရတယ်နော်ဒါလေးမှတ်ထားမယ်အဲ့တော့ဦးဇင်းတို့
အဲ့ချအဲ့ဟိတ်တွေကိုဟိတ်6ပါးတွေကိုပေါင်းပြီးရေးတွက်တာเนาะအဲ့ဒါကိုဟိတုတင်္ကာလို့ခေါ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှင်နံပါတ်1ကအာဟိစိတ်77ပါးတင်ခဲ့ပြီးသွားပြီအဲ့ဒီအာဟိစိတ်77ပါးကသောသောပြောခဲ့တဲ့ဟိတ်6ပါးလုံးနဲ့မရှင်လို့ဟိတ်6ပါးမရှိလို့အာဟိလို့ခေါ်ပါတယ်အာဟိတုကစိတ်တလို့ခေါ်ပါတယ်ဦးဇင်းတို့အာဟိစိတ်တင်တော့ပြောခဲ့ပြီးသွားပြီ အဲ့တော့ဦးဇင်းတို့တကုတ်ကိုမျက်လုံးနဲ့မြင်တယ်မြင်တဲ့အခါမှာတကားဖွင့်ပေးတယ်အာဟုဇန်းပေါ့နော်ပင်စရတာဝဇန်းပင်စရတာဝဇန်းစိတ်ကလေးဖြစ်ခိုက်ဆိုရင်အာဟုတို့လည်းမဟုတ်ဘုကုတို့လည်းမဟုတ်မရှိဘူးနော်လောဘဒေါသမောဟမရှိသေးဘူးအလောဘအရောဒါအမောလည်းမရှိသေးဘူးအာဟိတ်နော်အာဟိတ်နောက်တစ်ခုကစကုဝိညာဉ်စိတ်ဖြစ်တယ်အဲ့ဒီအချိန်မှာလည်းအာဟုတို့ဖြစ်သေးဘူးကုတို့လည်းမဖြစ်သေး
ကုသိုလ်လည်းမဖြစ်သေးဘူးအကုသိုလ်လည်းမဖြစ်သေးဘူး Now ပင်စရဝဇံတံပတိဆိုင်လက်ခံတယ်ဘာမှဖြစ်သေးဘူးတန်တေရဏစုံစမ်းတယ်ဟောထောဆုံးဖြတ်တယ်အဲ့ဆုံးဖြတ်တဲ့ဟောထောအထိနော်ကုသိုလ်လည်းပြောလို့မရဘူးအကုသိုလ်လည်းပြောလို့မရအောင်ဘယ်မှာကုသိုလ်အကုသိုလ်ပြောလို့ရလဲဆိုတော့ကရိယာမှာ sorry ဇောမှာပေါ့နော်ဦးဇင်းတို့ဇောစိတ်ဖြစ်တယ်ဇောစိတ်ဖြစ်တယ်အဲ့မှာကုသိုလ်အကုသိုလ်ပြောလို့ရသွားပြီအဲ့တော့ဟောထောကကိုယောနိသမနတိကာရလားအယောနိသမနတိကာရလားပေါ့ဆုံးဖြတ်ချက်မှန်ရင်ကုသိုလ်မှားရင်အကုသိုလ်အဲ့တော့ဆုံးဖြတ်ခြင်းမှန်တာတောင်မှနှစ်မျိုးရှိနိုင်တယ်เนาะတမန်ပုဂ္ဂိုလ်တွေအဲ့တော့ဆုံးဖြတ်ခြင်းမှန်ရင်အလောဘအဒေါသအမောဟဖြာယနာတွေအဲ့တော့လောဘဒေါသမောဟမပါတဲ့သူမဟုတ်တဏမပါတဲ့အဝိဇ္ဇာတဏမပါတဲ့ဆုံးဖြတ်ခြင်းမှန်ကန်မှုကရိယာနှစ်မျိုးဖြစ်သွားမယ်เนาะအဲ့တော့ဇောမှာဆိုရင်ကုသိုလ်ပါမယ်အကုသိုလ်ပါမယ်ကရိယာပါမယ်เนาะဝိပတ်ထဲမှာဆိုရင်အဲ့တော့ဖို့စိတ်လေးပါပါမယ်ပေါ့နော်ဒါထားထားလိုက်တော့ဦးဇင်းတို့ပြီးမှပြောပြမယ်အဲပြောချင်တာကဒီအိုက်စိတ်18ပါဖြစ်စေခဏဆိုရင်ဘယ်စိတ်ပဲဖြစ်နေနေဇောထဲမှာတောင်မှာဟတ္တိတုပ္ပတ်ကအိုက်စိတ်ပဲဒါပေမဲ့ဟတ္တိတုပ္ပတ်ဖြစ်စေခဏဆိုရင်ကုသလည်းမဟုတ်ဘူးအကုသလည်းမဟုတ်ကရိယာပေါ့နော်ကရိယာအဲ့တော့ပြောချင်တာဒီအိုက်စိတ်18ပါ18ပါလုံးဘယ်စိတ်ပဲဖြစ်ဖြစ်ကုသနာမှာဖြစ်နေအဲ့ဒီအချိန်မှာကုသလည်းမဟုတ်ဘူးအာဟုသလည်းမဟုတ်အဲ့ဒါကိုအာဟိတ်လို့ခေါ်ပါတယ်နော်အာဟိတ်လို့ခေါ်ပါတယ်အာဟိတ်စိတ်က18ပါရှိတယ်နော်ကျန်တဲ့စိတ်တွေကြတော့ကုသလည်းဖြစ်ရင်လည်းဖြစ်မယ်အာဟုသဖြစ်ရင်လည်းဖြစ်မယ်ကျန်တဲ့စိတ်တွေအဲ့ဒါကိုတာဟိတုကစိတ်တာလို့ခေါ်တယ်နော်တာဟိတုကဟိတ်6ပါတပါးပါးနဲ့ဖြစ်မယ်နော်ဒါကလေး2ပါးပြန်ဖြစ်မယ်ဒါကလေး3ပါးပြန်ဖြစ်မယ်နော်3ပါးပြန်ဖြစ်မယ်အဲ့ဒါကိုတာဟိစိတ်လို့ခေါ်ပါတယ်82ပါး69ပါးတဲ့က78ပါးနှုတ်တော့82ပါးကျန်ပါဗောနော်82ပါးကျန်လိမ့်မယ်အဲ့တော့အဲ့တော့ဦးဇင်းတို့စိတ်89ပါးကိုအဲ့တော့ဟိတ်တင်နဲ့ခွဲခြမ်းစိတ်ပြလိုက်တဲ့အခါမှာစုပေါင်းရတွက်လိုက်အခါမှာနှစ်မျိုးခွဲမယ်နံပါတ်1ကအာဟိတ်စိတ်အာဟိတ်78ပါးဒါရှင်းရှင်းလေးပဲအဲ့တော့ဟိတ်မရှိဘူးကျန်တဲ့82ပါးကဟိတ်ရှိတယ်ဗောနော်အဲ့တော့အာဟုသရဲ့အာဟုသဟိတ်ဖြစ်တဲ့လောဘဒေါသမောဟနဲ့ရှင်လေးရှင်လေးမယ်ကုသိုလ်ဖြစ်တဲ့အလောဘအဒေါသအာမောဟသို့မဟုတ်အဖျားကတာဖြစ်တဲ့အလောဘအဒေါသအာမောဟနဲ့ရှင်ရှင်လေးမယ်ဒါအောင်ဒီတော့အသေးသေးပြန်သွားမယ်အဲ့တော့အကြမ်းင်းပုံလိုက်တော့ကျတော့နှစ်ပုံရမယ်အာဟိတ်ရဲ့တာဟိတ်တာဟိတ်ဆိုတာတဆိုတာအတူတူကဟိတ်ဆိုတာဟေတုဟိတ်နဲ့အတူတူကဖြစ်တယ်နော်ဟိတ်6ပါးတဲ့ကတပါးလည်းဖြစ်ရင်ဖြစ်မယ်နှစ်ပါးဖြစ်ရင်ဖြစ်မယ်သုံးပါးဖြစ်ရင်ဖြစ်မယ်6ပါးလုံးတော့မဖြစ်ဘူးပေါ့နော်6ပါးလုံးတော့မဖြစ်ဘူးအဲ့ဒါဦးဇင်းတို့အချမ်းပြင်းအဲ့ဒါဦးဇင်းတို့ဒီမှာဦးဇင်းတို့ဟိတ်ဖြင်းစိတ်ကိုဝေဖန်ခြင်းစာအုပ်ထဲမှာဦးဇင်းတို့ကြည့်လို့ရပါတယ်ငါတို့စာအုပ်ထဲမှာဟိတ်ဖြင်းစိတ်ကိုဝေဖန်ခြင်းဒါလည်းဦးဇင်းတို့အရင်ကြီးခတ်တာမဟုတ်ဘူးနော်အရင်ကြီးခတ်တာမဟုတ်အိုက်စိတ်78ပါးဦးဇင်းတို့ကဟိုမှာတော့စိတ်ပိုင်းတော်ကတော့အကုသလဝိပဿစိတ်9ပါးအာဟိတ်ကုသလဝိပဿစိတ်10ပါးအာဟိတ်ကရိယာစိတ်3ပါးဒီလို3ခုခွဲခဲ့တယ်ဗောနော်ဒီမှာကျတော့မဟုတ်တော့သူခွဲပုံလေးရဒါအရင်လွယ်ပါတယ်အဲ့တော့ဘယ်လိုခွဲထားလဲဆိုတော့စိတ်ဖြစ်စဉ်တိုင်းခွဲတာ
အဲ့တော့အတ္တဘဝင်ဆိုစမ်းပါအောင်အတ္တဘဝင်ဘဝင်ကဇလနာဘဝင်ကိုပိစေရာပင်စဒွာရာဝဇံလာပြီပင်စဒွာရာဝဇံပြီးပါလေသကုဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်ဇေဝဝိညာဉ်ကာယဝိညာဉ်ဒါကို၅ရွဲကိုဒွိပင်စဝိညာဉ်၁၀လို့ပြောပါတယ်ပြီးရင်ပါလာလေတံပရိဆိုင်တွေပြီးရင်တန္တိရဏ၃ခုပြီးရင်ဟောထောပြီးရင်ဇောဇောမှာဆိုဒီမှာဇောတစ်ခုပဲရှိတယ်ဟတိတုပ္ပအဲ့တော့ဦးဇင်းတို့ကစိတ်ပြည့်စင်ရခင်ဗျားတို့ကထောင်းလောင်းကြေနေပြီခါရောင်ရောင်ခါရောင်ရောင်မရှိတော့သေးဘူးเนาะဒါခင်ဗျားတို့ကဥကျပွေတဲ့တာသွားပြီဟဲ့လားဥကျပွေရပါလေဆယ်ရဲတွင်နှုတ်ယာတွင်ခုတ်နှုတ်နှုတ်မကြေနိုင်တဲ့ဆယ်ကားမကြေသေးဘူးတရားမကြေသေးဘူးထောင်းချနိုင်မှာအသေးရဘဝဆုံးတိုင်းเนาะဥစဉ်ဆိုရင်ဒါထောင်းချပြီးသွားပြီစာရီကိုထောင်းချလိုက်တယ်ကြေးနေပြီเนาะကြေးနေပြီဒီလာတော့ခဏတစ်ဖက်လောက်ကြည့်လိုက်တယ်เนาะအဲ့တော့ကြေးနေတော့ကျတော့ခဏခဏလှုပ်ထတာဟုတ်เนาะကြေးသွားပြီအဲ့တော့ဦးဇင်းတို့ပထမဆိုရင်အာတိဝနလို့ခေါ်တယ်เนาะအာတိဝနအာတိဝနဆိုတော့အထက်ထက်မှီဝဲတာပေါ့အထက်ထက်လှုပ်တာပေါ့เนาะ repetition ပေါ့အင်္ဂလိပ်လိုဆိုတော့ repetition လို့ခေါ်တယ်ခဏခဏလှုပ်တာ repeat ပဲအဲ့တော့ဗတ်တက်နိုင်မှာတော့ကြေသွားတာပေါ့เนาะကြေသွားတော့ဟုတ်ပြီဒါဆိုရင်ဦးဇင်းတို့အာယစိတ်၁၈ပါးကိုဆင်တဲ့အခါမှာစိတ်ပြည့်စင်တိုင်းဆင်မယ်ပေါင်းဆိုမယ်အာယစိတ်၁၈ပါးဟူသောကပင်စရာရာဝဇန်တပါတွေပင်စဝိညာဉ်၁၀တံပတိဆိုင်တွေတန္တိရဏ၃ခုဟောထောတပါဟတိတုပ္ပတပါပေါင်း၁၈ပါးဖြစ်ပါသည်ဒီစိတ်တွေဖြစ်စေခဏဆိုရင်ဒီဟိတ်၆ပါးလုံးနဲ့မရှင်တဲ့အတွက်အာယလို့ခေါ်မယ်နော်ရှင်းသွားပြီနောက်တစ်ခုထပ်သွားမယ်အကုသိုလ်စိတ်၁၂ပါးထဲမှာမောဟမှုတွေပါပါတယ်မောဟမှုတွေအုတ်ဒိသဆိုတော့ပြန်လွင့်နေတယ်အုတ်ဒိသဆိုတော့လည်းပြန်လွင့်နေတယ်ဝိသေကိစ္စဆိုတော့ယုံမာတန်တရားဖြစ်ပြီးခဲ့တဲ့ဆောင်းဝဲတောင်ပါတယ်မဟုတ်လားစာမရပြီးတော့တောင်တောင်ဤတွေးနေတယ်ဘာဖြစ်တာလဲတချို့ကဝိသေကိစ္စရေးထားတဲ့ပုံကရှိသေးတယ်တောင်ဤတွေးနေတယ်ဟောနော်တချို့ကလည်းကိုကိုညာတယ်သူကမဟာကုသိုလ်တဲ့ကိုကိုညာတယ်တော်ရတာပေါ့ညာနာဝိပယုတ်ဖြစ်လို့ညာနာတန်ပြုတ်ဆိုရင်ဒုက္ခပဲလေတောင်တောင်ဤတွေးတယ်ဆိုတော့ပြန့်လွင်တာလေဟုတ်တယ်မဟုတ်လားပြန့်လွင်တာအဲ့တော့အခုတော့စိတ်၁၂ပါးထဲမှာမောဟမှုတွေအဲ့တော့မောဟမှုတွေနှစ်ခုနဲ့တည်တံ့ထုတ်လိုက်တာเนาะအဲ့တော့မောဟကအကုသိုလ်တိုင်းမှာပါတယ်ဒါပေမဲ့အဲ့ထဲအကုသိုလ်ထဲမှာနှစ်ခုထုတ်လိုက်တယ်ဝိသိကိစ္စရဲ့ဥဒ္ဒစ္စရဲ့เนาะဒီနှစ်ခုဖြစ်စေခဏဆိုရင်ဝိသိကိစ္စပေါ့ယုံမတန်တဲ့ဖြစ်နေအန်ဒါယူရကောင်းမလားမယူရကောင်းမလားဆိုလောဘတက်မလားမတက်ဘူးအဲ့တော့နှစ်ခုဟောဒါကောင်းလားဟိုကောင်းလားနမူနာပြောတာနော်နမူနာပြောတာဒါကောင်းလားဟိုကောင်းလားယုံမတန်တရားဖြစ်နမူနာနော်အဲ့တော့နှစ်ခုလုံးကိုလောဘရှိသေးလားမရှိသေးဘူးနော်လောဘမရှိသေးဘူးဩဒါပိုကောင်းတယ်ဆိုတော့အဲ့မှာလောဘအဲ့မှာဩငါ့ကိုဆဲတာသူလားသူလားယုံမတန်တရားနော်ငါ့ကိုဆဲတာဒီပုဂ္ဂိုလ်လားဟိုပုဂ္ဂိုလ်လားတန်သေးတန်ကြောင့်နဲ့ဆဲလိုက်တာဥပက2ယောက်ရှိနေဘယ်သူတော့ဝိသိကိစ္စနမူနာနော်နမူနာအဲ့တော့2ယောက်လုံးပေါ်မှာဒေါသရှိလားမရှိသေးဘူးအာသူဆဲတာပဲဒေါသအဲ့မှာထောက်ခွင်းနဲ့ထွက်တာနော်ဆိုတော့ဝိသိကိစ္စဖြစ်စေခဏဆိုရင်လောဘလည်းမတက်ဘူးဒေါသလည်းမရှိဘူးမောဟပဲရှိအဲ့တော့စိတ်ပြောင်းလဲလည်းအတူတူပဲညီမတို့စိတ်ပြောင်းလဲလည်းအတူတူပဲလောဘလည်းမရှိဘူးဒေါသလည်းမရှိဘူးနော်ပြကျနာတော့အဲ့တော့မောဟမှုတွေအဲ့တော့အခြေခံစိမြစ်ကိုရှာလိုက်တော့ကြတော့တို့ရဲ့အခြေခံစိမြစ်အခြေခံစိမြစ်ကဟေတုပဲเนาะဟိတ်ပဲအဲ့တော့ဟိုမှာတော့ဥစဉ်တို့မူလဆိုတဲ့စကားလုံးနဲ့သုံးတယ်မူလဆိုတာစိမြစ်တစ်ပင်မှာအမြင့်ရှိတယ်လို့ပဲဥစဉ်တို့ရဲ့ဒီလုပ်ငန်းဥစဉ်တို့ရဲ့ဒီတုံ့ပြန်မှုတွေမှာပေါ့เนาะအဲ့တော့စိမြစ်ရှိတယ်စိမြစ်ကိုရှာလိုက်တော့ကြတော့ဝိသိကိစ္စရဲ့စိမြစ်ဩဒိသရဲ့ဇင်မြစ်ကိုရှာလိုက်တော့ကျတော့ဘာတွေ့လဲဆိုတော့မောဟကိုတွေ့တယ်။အဲကြောင့်မို့သူကအဲ့တော့မောဟမှုတွေကိုဧကဟိတ်စိတ်လို့ခေါ်ပါတယ်။
ေကဆိုပါလေတဟိတုဇာဟိတ်အဲ့တော့ဟိတ်တစ်ခုပဲရှိတယ်စိတ်လို့ပြောရင်မောမှုတွေသူ့ရဲ့ဇင်းမြစ်ကပါလေမောဟဟိတ်နော်အဲ့တော့မောဟဖြစ်နေတဲ့အချိန်မောမှုတွေဖြစ်နေတဲ့အချိန်ကုသိုလ်ဖြစ်မလားဝေလာဝေးဗျာအလောဘအရောဒအာမောဟဝေလာဝေးနော်အဲ့တော့ဝိစိကိစ္စာဥဒိစ္စာဖြစ်နေတဲ့အချိန်မှာလောဘလည်းဖြစ်လာသောမဖြစ်ဘူးဒေါသလည်းဖြစ်လာသောမဖြစ်ဘူးအဲ့ကြောင့်မို့သူကအကုသိုလ်ဟိတ်ထဲမှာဆိုရင်မောဟဟိတ်တပါပဲအဲ့တော့မောဟမူတွေကအဲ့တော့ဧကဟိစိတ်ဖြစ်ပါတယ်ဧကဆိုတစ်ဟိတ်ဟိတ်ဆိုဟိတ်ဟိတ်တစ်ခုပဲရှိတယ်ဘာလဲဆိုတော့မောဟမောဟဟိတ်မောဟအရင်ခံတယ်ပေါ့နော်ဟိုမှာတော့ဥစဉ်တို့မောဟမူစိတ်လို့ခေါ်ပါတယ်ဒီမှာတော့မောဟဟိတ်မူလနဲ့ဟေတုနဲ့အတူတူပဲနော်အတူတူပဲအဲ့ကြောင့်မို့ဥစဉ်တို့ကဒီမှာဧကဟိစိတ်နှစ်ပါးဟူသောကားဆိုရင်မောဟမူတွေဖြစ်ပါသည်ဆိုသမောင်ဧကဟိစိတ်နှစ်ပါးဟူသောကားမောဟမူတွေဖြစ်ပါသည်ထပ်ဆိုပါဧကဟိစိတ်နှစ်ပါးဟုတ်ပြီအဲ့လိုလေးမှတ်လိုက်ရင်ဘာမှခက်ဘူးเนาะအဓိပ္ပာယ်လေးနဲ့မှတ်မယ်နောက်တစ်ခုကဒွိစေတဲ့ဒွိဆိုတာနှစ်ပါးဟေတုဆိုတာဟိတ်အကြောင်းရင်းနှစ်ခုအခြေခံတဲ့စိတ်တွေပေါ့เนาะအဲ့တော့ဘာ၄လဲဆိုတော့နံပါတ်၁ကမှ၃ခုခွဲထားတယ်နံပါတ်၁ကလောဘမှုစိတ်၈ပါးတဲ့အဲ့တော့ तू ကဦးဇင်းတို့စတသိက်14ပါးထဲမှာအဲ့တော့မောဟကเนาะအကုသိုလ်လိုတိုင်းလိုတိုင်းပါတယ်เนาะဦးဇင်းတို့ပြောခဲ့ပြီးသားပြီအဲ့တော့ဟောကဥဒိစ္စလည်းပါတယ်အာဟိတိကနုတ္တပါလည်းပါတယ်ဒီမှာဟေတုအနေနဲ့ပြောနေတာဆိုတော့ကျန်တဲ့ဟာတွေဖယ်လိုက်တော့မောဟတကူပဲကျန်တယ်เนาะအဲ့တော့မောဟကအာဟုတုနဲ့အာဟုတုအားလုံးနဲ့ရှင်တယ်အာဟုတုလိုတိုင်းလိုတိုင်းရှင်တယ်မတိလို့လောက်တာမတိလို့လောက်တာခင်ဗျားတို့ကပြောလဲအောင်မယ်တိတိနဲ့လောက်တယ်လို့ပြောလဲအောင်မယ်မဟုတ်ဘူးတိတဲ့အချိန်မှာပညာဖြစ်နေတယ်เนาะတိတဲ့အချိန်မှာပညာဖြစ်နေတယ်ပြီးရင်မောဟအတန်ဝင်တာမောဟအတန်ဝင်တာအဲ့တော့တိရင်မလုံဒါပေမဲ့တိချင်းဆိုတာခဏလေးဖြစ်ပြီးတော့မှမောဟအတန်ဝင်တာနော်မောဟကြောင့်အကုသိုလ်တွေလုပ်တာမတိလို့နော်မတိလို့ဟုတ်ပြီအဲ့တော့ဦးဇင်းတို့ကမောဟကအကုသိုလ်လုပ်တိုင်းလုပ်တိုင်းပါပါတယ်ဒေါသဖြစ်တယ်မတိလို့ဖြစ်တာဗျာနော်မတိလို့အဲ့တော့အမှန်တိုင်းတိရင်ဒေါသဖြစ်စရာအကြောင်းကိုမရှိမြတ်စွာဘုရားကိုပုံနိုင်ရက်ကော်ဆဲနေတယ်เนาะသူ့အကိုဘာမှမဟုတ်အကြောင်းအလဲကြည့်အောင်သူ့ကိုရဟန်းဟုတ်ပေလို့တဲ့သူ့ကိုကမြတ်စွာဘုရားဟောတဲ့တရားကိုနားပြီးတော့သူဝတ်တာเนาะမြတ်စွာဘုရားကိုကော်ဆဲနေတယ်မြို့မြို့ဆဲနေတယ်เนาะမြတ်စွာဘုရားတိတာဟုတ်တိတော့ကြတော့အသာလေးကြည့်နေငိမ့်နေတယ်เนาะဥစဉ်တို့အဲ့နေရာပို့ကြည့်ပါလားဒေါသထောင်းနေထွက်ပြီးတော့တန်းတုံပြန်ပါเนาะပြောချင်တာတိတော့ကြတော့ဘာဖြစ်လဲဒေါသကိုထွက်ကုန်မထွက်တာမတိလို့ထွက်တာเนาะမတိလို့ထွက်တာအဲ့တော့ဦးဇင်းတို့ကလေးတော်ကအစမခံဘူးလားဦးဇင်းတို့ဆိုရင်အမရီရှိတော့တောင်းကြတာရွာမှာမိမဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်အဲ့တော့မတိကြံဆိုတော့ဒေါသထွက်တာပေါ့เนาะကြိုက်ဘူးတိလဲတိသွားရောကြိုက်တဲ့လောက်တောင်းပြုံးနေကြိုက်ရင်ယူပေါ့တိသွားတော့ဗာလေဒေါသမထွက်တော့ဘူးเนาะပြောချင်တာကတော့လေအဲ့တော့ညာဦးဇင်းပြောချင်တာကလောဘပဲဖြစ်ဖြစ်ဒေါသပဲဖြစ်ဖြစ်အဲ့တော့မတိလို့ဖြစ်တာမောဟအခြေခံပဲအားကြောင့်ဦးဇင်းတို့ပရိသတ်ဘုရားမှာဆိုရင်အဝိဇ္ဇာပစ္စယတဏအဝိဇ္ဇာဆိုတာမောဟကိုပြောတာနော်အဝိဇ္ဇာမောဟအခြေခံပဲမတိလို့ဖြစ်တာအားကြောင့်မို့သူကလောဘမှုစိတ်၈ပါးမှာလဲမောဟအခြေခံပါတယ်လောဘဖြစ်တဲ့အတွက်လောဘလည်းအခြေခံတယ်ဒေါသမှုစိတ်၂ပါးနော်ဒေါသမှုစိတ်၂ပါးအဲ့တော့သူ့ရဲ့အခြေခံကိုကြည့်လိုက်တော့ကျတော့မောဟသက်လိုက်ကြည့်ပြီးတော့ဒေါသပါမယ်နှစ်ခုရှင်တယ်เนาะအဲ့တော့ဒေါသဖြစ်နေလို့ရှင်အလောဘအရောဒအာမောဟနာမကန်နိုင်ဘူးလောဘဖြစ်နေရင်လည်းအလောဘနာမကန်နိုင်เนาะအရောဒအာမောဟနာမကန်နိုင်ဘူးအဲ့တော့သူတို့ကလောဘမှုစိတ်၈ပါးရဲ့အကြောင်းကိုရှာလိုက်တော့ကျတော့နှစ်မျိုးတွေ့ပါတယ်မောဟရဲ့လောဘရဲ့ဒေါသမှုစိတ်၂ပါးရဲ့အကြောင်းကိုရှာလိုက်တော့ကျတော့ဒေါသရေမောဟရေအကြောင်းကဟေတုတနည်းအားဖြင့်ပြောရင်မူလပေါ့နော်အတူတူပဲအတူတူပဲနောက်တစ်ခွက်ကြည့်လိုက်တော့ကြာတော့နောက်တစ်ခွက်ကာမဝဒရတောပနာညာနာဝိပယုစိတ်12ပါးကာမဝဒရတောပနာဆိုတော့
ကုသိုလ်ဖြစ်သွားပြီเนาะကုသိုလ်ဖြစ်သွားပြီအကုသိုလ်မဟုတ်တော့ညာနဝိပယောတဲ့ဉာဏ်တော့မရှိဘူးတဲ့ဉာဏ်မရှိဘူးဆိုတော့အာမောဟမပါဘူးပေါ့အာမောဟဉာဏ်ပဲเนาะအာမောဟဉာဏ်ပဲအဲ့တော့ဦးဇင်းတို့ကုသိုလ်ကောင်းမှုရဲ့အခြေခံတွေကိုကြည့်လိုက်တော့ကြတော့အကြောင်းရင်းတွေကိုကြည့်လိုက်တော့ကြတော့ဘာတွေတွေ့လဲဆိုတော့အာလောဘအာဒေါသအာမောဟဒီမှာကညာနဝိပယောဖြစ်တဲ့အတွက်ဉာဏ်ရှင်လားမရှင်ဉာဏ်ဆိုတဲ့အာမောဟမပါဘူးတခါလေဦးဇင်းတို့ကအလုပ်တစ်ခုလုပ်တဲ့အခါမှာသူများရောင်လို့လိုက်ရောင်တာတွေရှိတယ်เนาะတေချာမစင်စားဘူးပေါ့အဲ့ဒါမှဆိုရင်ကုသိုလ်တော့ဖြစ်ပါတယ်ဟိတ်နှစ်ခုပဲရှင်တယ်အာလောဘရယ်အာဒေါသရယ်အာမောဟမရှင်ဘူးပဲเนาะအာမောဟမရှင်ဘူးအဲ့တော့အဲ့ဒါကိုဦးဇင်းတို့ဒွိဟိတ်လို့ခေါ်ပါတယ်ဒွိဟိတ်စိတ်လို့ခေါ်ပါတယ်အဲ့တော့ဒွိဟိတ်စိတ်က22ပါးရှိတယ်အမှတ်တော့3ခွက်ရှိတယ်3မျိုးခွဲမယ်မတူဘူးเนาะအလုံးပေါင်းနေတော့22ပါအဲ့တော့လောဘမှုစိတ်10ပါရဲ့အခြေခံကိုကြည့်လိုက်တော့မောဟနဲ့လောဘဒေါသမှုစိတ်2ပါရဲ့အခြေခံကိုကြည့်လိုက်တော့ကျတော့မောဟနဲ့ဒေါသအဲ့တော့ကာမရာတောပနာညာနာဝိပယုတ်စိတ်12ပါအဲ့တော့ကောင်းတော့ကောင်းတာပဲဒါပေမဲ့ဉာဏ်မရှင်ဘူးဉာဏ်မရှင်တဲ့အတွက်သူ့ရဲ့အကြောင်းတရားကိုကြည့်လိုက်တော့ကျတော့အလောဘရဲ့အဒေါသရဲ့เนาะအဲ့တော့အဲ့မှာဆိုရင်ဒီခါလေးကျတော့ဦးဇင်းတို့ကမေတ္တာဖြစ်တယ်ပေါ့နော်သူတို့ကကြိုးလိုလားစိတ်ဖြစ်တယ်အာဒေါသအာဒေါသအဲ့ဒီအချိန်မှာဆိုရင်အာလောဘမဖြစ်ဘူးနော်အာလောဘမဖြစ်ဘူးအာလောဘဖြစ်နေတဲ့အချိန်အာဒေါသမဖြစ်ဘူးပေါ့နော်အဲ့တော့ဒီကာမဝဒသောဘနာစိတ်ညာနာဝိပယကာမဝဒသောဘနာညာနာဝိပယစိတ်2ပါးကနှစ်ခုလုံးကြောင့်ဖြစ်နိုင်တယ်နော်နှစ်ခုလုံးကြောင့်ဖြစ်နိုင်တယ်အာလောဘကြောင့်လည်းဖြစ်နိုင်တယ်အာဒေါသကြောင့်လည်းဖြစ်နိုင်တယ်။နှစ်ခုတွဲနေပါတော့နှစ်ခုတွဲနေ။ဆိုတော့ပြောချင်တာကတော့နှစ်ခုတွဲတော့မှဖြစ်ဘူး။သို့သောဒီစိတ်တွေကအကြောင်းနှစ်ခုကြောင့်ဖြစ်နိုင်တယ်။ဒါကိုပြောတာနော်။အကြောင်းနှစ်ခုကြောင့်ဖြစ်နိုင်တယ်။အဲ့တော့ညာနာဝိပယုတ်ပါတဲ့အတွက်အာမောဟဆိုတဲ့ဉာဏ်မပါဘူးပေါ့။ဒါဆိုတော့ရှင်းရှင်းလေးဖြစ်သွားပြီနော်။ရှင်းရှင်းလေးဖြစ်သွားပြီ။အဲ့ဒီမှာပြန်ကြည့်မယ်ဆိုရင်အကုသိုလ်စိတ်12ပါးလုံးလည်းပြီးသွားပြီ။မောဟမှုစိတ်2ပါးပြီးသွားပြီ။လောဘမှုစိတ်2ပါးပြီးသွားပြီ။ဒါသာမူစိတ်နှစ်ပါးပြီးသွားတယ်အခုတို့ပြီးသွားပြီဟိုဘက်ကအာယိစိတ်တွေမှာဆိုလို့ရှိရင်အာယိစိတ်18ပါးလုံးပြီးသွားပြီကာမဝဆရတောပနစိတ်24ပါးထဲမှာဆိုရင်ဘာပြီးသွားပြီလဲညာနဝေပျုတ်စိတ်12ပါးပြီးသွားပြီဘာကြံနေလဲညာနတံပျုတ်စိတ်12ပါးကြံနေနောက်တစ်ခုကမဟာကုတ်စိတ်28ပါးကြံမယ်လောကုတ္တရာစိတ်38ပါး sorry လောကုတ္တရာစိတ်10ပါးကြံအလုံးစုစုပေါင်း48ပါးအဲ့48ပါးကဉာဏ်မပါဘဲနဲ့လို့လို့မရအောင်အဲ့တော့ဉာဏ်တံပြုတ်ဖြစ်တဲ့အတွက်ဒါတော့ရှင်းတယ်နော်ဉာဏ်ရှင်တယ်ဉာဏ်ရှင်တဲ့အတွက်အာမောဟပါလာမယ်နောက်တစ်ခုကဇန်နေရဖို့ဆိုဉာဏ်ရှင်မှုရေးကြည့်တယ်ဉာဏ်မပါဘဲနဲ့ဇန်မရနိုင်မတရားဖို့တရားဆိုပို့ဆိုးတာပေါ့နော်အဲ့တော့ဉာဏ်မပါဘဲနဲ့လုံးလုံးကိုမရအဲ့ကြောင့်မူစင်းတို့ကဒွိဟိတ်ပုံကိုယ်တွေကဇန်တရားတွေမတရားတွေဖို့တရားတွေမရနိုင်ဘူးဆိုတော့ဒါကိုပြောတာခင်ဗျားတို့ဒါကိုကိုးလို့ရတယ်เนาะဒါကိုကိုးလို့ရတယ်အဲ့တော့တွေးပုံကိုယ်တွေဘာကြောင့်ဦးဇင်းတို့ဇံမဖို့တရားတွေမရတာလဲလို့ပြောမယ်ဆိုရင်ဒါကိုကိုးလိုက်ပေါ့ဟေတုသင်္ဃာမှာအဲ့တော့တွေးစိတ်ထဲမှာညာနာတံပြုတ်မပါဘူးညာမပါဘူးအဲ့တော့တိဟိစိတ်เนาะအာမောဟပါမတိဟိစိတ်ဖြစ်မှသာလေအဲ့တော့ဇန်တရားတွေမတရားဖို့တရားတွေရနိုင်မယ်ပေါ့နော်အဒီလိုနားလဲရမယ်ဒါကိုအကောင်းဆုံးကိုးလို့ရတယ်နော်အကောင်းဆုံးကိုးလို့ရတယ်အဲ့တော့ပေါ်ထက်သွားမယ်တွေးစိတ်22ပါးရှိပါတယ်လောဘမှုစိတ်10ပါးရဲ့အခြေခံအကြောင်းတရားတွေကိုကြည့်လိုက်တဲ့အခါမှာမောဟရဲ့လောဘရဲ့ဒေါသရဲ့အခြေခံအကြောင်းတရားကမောဟရဲ့ဒေါသရဲ့ကာမရာတောပနာညာနာဝိပယောတိ12ပါးရဲ့အကြောင်းတရားကအလောဘအာဒေါသနော်အလောဘအာဒေါသဒါဆိုရသွားပြီဒွေစိတ်22ပါနော်အဲ့တော့ဒွေစိတ်22ပါဆိုလို့ရှိရင်လောဘမှုစိတ်10ပါဒေါသမှုစိတ်2ပါကာမရသောဘနာညာနာဝိပယုတ်စိတ်12ပါအလုံးပေါ်တော့22ပါဒါလေးပေါင်းစုံမယ်ဒွေစိတ်22ပါဟူသောကလောဘမှုစိတ်10ပါဒေါသမှုစိတ်2ပါကာမဝဆရသောဘနာညာနာဝိပယုတ်စိတ်12ပါပေါင်း22ပါဖြစ်ပါသည်ရှင်းတယ်နော်ဘာမှမကပ်ပါဘူး
Kalau di sini gua biang jilai dek kama, lisa kuna bar, lisa kuna bar le, so so, ni ane nyana tambiu pide, kama wazra tobana nyana tambiu sana bar. Daro nyana tambiu tu nyanyi ane tu sini libe, amu apa me, no, amu apa me. Kalau mago sedi, lakodra sedi, teni apa me solusian, zani, mati, puri, dariga, nyama bawa ne, lulu gua meyara, no, nyama bawa ne lulu gua meyara, meyara dua dua. Nyanshin ne po. Nyanshin ne to chong liya wo lai shang liya domyo ya me. Aloba, adoda, amoha. No? Ara uzi no, tiye se leze kona pa huto ka. Nali pang su me. Tiye se leze kona pa huto ka. Kama vasra tobana. Nyana tanbyo se sana pa. Mahako se nasa kona pa. Logo dra se shipa bong leza konapa shipa di. Pinyin de re se de de amohave. Pinyin de re se de de shinine sega, penabashi. Lale? Ye didn't insulai, penabale, leza konaba, tabeli. Delete konabave, no? Leza konabave. Miaro pinyin de re se de de shinine segu yain, daya, no? Diego yain. Hope you know? เนาะพี่ก็ราซอยเนาะขัดล่ะไม่ขัดป่าวป่าแล้วดาลิรอเนเน่แม่มาดามีเมียเนี่ยด้วยสิทธิ์เนาะด้วยสิทธิ์ตัวกูเนาะด้วยสิทธิ์ตัวกูสัญญาให้ตัวเนี่ยด้วยสิทธิ์พอป่าวคราวนั้นมีเนาะพี่จะไม่งงละเลยมั้ยถ้าซอยยังอยู่เนาะคว่เพียรเอาแม้ซอซอลูกป้องเพียรรู้ไม่อย่าเราเนาะเออด้วยสิทธิ์ 27ပါးအနက်ပေါ့နော်လောမှုစိတ်7ပါးဒီလောဘမောဟဟိတုန်ရှင်ပါးဒီဒေါသမှုစိတ်7ပါးဒီဒေါသမောဟဟိတုန်ရှင်ပါးဒီကာမဝဇ္ဇရတောပနာညာနာဝိပယုတ်7ပါးဒီအလောဘအရောဒဟိတုန်ရှင်ပါးဒီဒါခဏနာမီးတယ်နော်ခဏနာမီးတယ်အဲ့ဒါဒီနေ့လည်းပါနိုင်နေပေါ့နော်အဲ့တော့တရားလေးမှတ်ထားပါနော်တရားလေးမှတ်ထားပါ ခေပွင့်နေပါလေနဲ့မှတ်ထားအောင်ပြီးကြတဲ့နေ့ကတက္ကမတယောက်စာလေးလာတာသူကသူစောက်ကိုယူကြည့်တယ်သူတော့ဘောနော်ရေးကြည့်တယ်ဘောနဲ့ပါတော့လိုင်းနာနဲ့တားလာဘောနော်လိုင်းနာဝါနဲ့ဒါရေးကြည့်တယ်ရေးကြည့်တယ်ရေးကြည့်တယ်တော့လုံးရေးကြည့်ရေးမကြည့်တာနည်းနည်းလေးဖြစ်တယ်ဒါရေးကြည့်တာတိုင်တိုင်နဲ့အကုန်လုံးရေးကြည့်နေအောင် တော့လုံးဝါထိန်တယ်အဲ့လိုလည်းဖြစ်နေမှာနော်ဟုတ်ပြီဒါဆိုရင်ဦးဇင်းတို့မိကုံးလေးတွေတော့ကောင်းမှုကုသိုလ်များဖြစ်စေရန်အဓိကတွန်းအားပေးနေသောအကြောင်းတရားများကိုဖော်ပြ၍ကောင်းမှုကုသိုလ်လုပ်ဖို့အတွက်အဓိကအကြောင်းတရားဘာတွေလဲအလောဘအရောဒအမောဟ အကြောင်းနှစ်ပါးကြောင့်ဖြစ်ပေါ်နေရသောစိတ်တုကိုလည်းဆံရအကြောင်းတရားတို့နှင့်အတူတွဲဆက်၍ပြခဲ့ပါဒါဆိုရင်လောဘမှုစိတ်၈ပါးကလောဘရေမောဟရေဒေါသမှုစိတ်၂ပါးကလောဒေါသရေမောဟရေကာမရာဒေါဘနာညာနာဝိပယောစိတ်၁၂ပါးကအလောဘရေအဒေါသရေဟုတ်ပြီနော်ဟုတ်ပြီ ဒွေးစိတ်၂၂ပါးကိုဆံရဟိတ်များနဲ့တွဲဆက်ပြဆိုပြီးအတူတူပဲเนาะအတူတူပဲနောက်တစ်ခုဟိတ်၆ပါးကိုလည်းဇက်အားဖြင့်ခွဲခြားပြပါဟိတ်၆ပါးကိုလည်းဇက်အားဖြင့်ခွဲခြားပြပါဟိတ်၆ပါးရှိတယ်ဇက်ဇက်တရားဘယ်နှခုရှိလေးပါပါတယ်လေအာကုသိုလ်ဇက်ကုသိုလ်ဇက်ဝိပဿနာကရိယာဇက် အဲ့ဒီမှာကအကုသိုလ်ဆိုရင်ဘာတွေလဲဘာတွေရမလဲလောဘဒေါသမောဟကုသိုလ်ဆိုရင်အလောဘအရောဒအမောဟကရိယာဆိုရင်အလောဘအရောဒအမောဟဝိပဿနာဆိုရင်ဒါတော့ကြော်သွားပြီဝိပဿနာဆိုရင်ရှိတယ်ထင်တယ်နော်စစ်နိုင်တယ် ပြန်ကြည့်ရမယ်နော်ပြန်ကြည့်ရမယ်ဦးဇင်းလည်းဇွေးသွားဖြစ်နေအဲ့တော့ဝိပက်က
ဝိပက္ခတကယ်တမ်းအပြာကတပေါ့နော်သူလည်းပဲအပြာကတနှမျိုးရှိမယ်ကရိယာရဲ့ဝိပက်ရဲ့ပေါ့နော်ကရိယာရဲ့ဝိပက်တကယ်တမ်းကျတော့ဝိပက်စိတ်တွေကအဲ့တော့ဦးဇင်းတို့နောက်လာမယ့်အပိုင်းဆိုရင်တော့ပိုရှင်းသွားမယ်သူကနော်သူပရိသနိကိစ္စပွင့်ကိစ္စသုတိကိစ္စဒရာယုံကိစ္စဒါတွေလွတ်လွတ်တာတော့သူအာမရှိဘူးပေါ့နော်အာမရှိဘူးအဲ့တော့ဒီချက်ပြန်ကြည့်မယ်နော်2017ပြန်ကြည့်အဲ့ဒါတော့ထားရတော့နော်ကောကိုပြန်ကြည့်ဘာမပါပေါ့အပြာကတဆိုရင်ရှင်းသွားတယ်နော်ဝိပက်ကရိယာမခွဲတော့ဘူးနော်အပြာကတအဲ့လိုခွဲပါတယ်ဟုတ်တယ်အဲ့လိုခွဲတယ်နော်ဟိုထဲမှာပါတယ်မဆုတွေမှာပါတယ်မဟုတ်လားမဆုတွေမှာပါလိမ့်မယ်အဲ့တော့အကုသိုလ်ကလောဘဒေါသမောဟကုသိုလ်ကအလောဘအရောဒအာမောဟအပြာကတကအလောဘအရောဒအာမောဟအပြာကတလို့ဦးဇင်းတို့မဆုတွေမှာရေးထားတယ်မဟုတ်လားမပိုင်လေမိကုန်းနဲ့ကြည့်လိုက်ထားရတော့เนาะအပြာကတရဲ့အဓိပ္ပာယ်ကကြောက်ရမို့လားခင်ဗျားတို့ပဋ္ဌာန်းပါလေဗျာကတော်ဓမ္မောအပြာကတသဓမ္မတာဓမျိုးတွေเนาะကြောက်ရတယ်เนาะဟုတ်ပြီအပြာကတဆိုတာကုသိုလ်လည်းပြောလို့မရဘူးအကုသိုလ်လည်းပြောလို့မရအောင်ကရိယာနဲ့ဝိပက်ကိုပြောတာเนาะပြီးကြမှာဆိုရင်ကရိယာနဲ့ဝိပက်ပေါ့အဲ့တော့အပြာကတဟိတ်ဆိုရင်အာလောဘအာရောဒအာမောဟเนาะဒီလိုပြောပါမယ်နောက်တစ်ခုသားမယ်ဘဝပြောင်းကောင်းမှုဘဝပြောင်းကောင်းမှုဘဝကူးကောင်းမှုဟိတ်အကြောင်းကောင်းဖို့လိုတယ်ဟုဆိုကြရတဲ့လိုအပ်သောအကြောင်းဟိတ်တို့ကိုဖော်ပြ၍ဘဝပြောင်းကောင်းမှုတဲ့ဘယ်ဟိတ်ဒီရည်ကြည်တော့အလောဘအာရောဒအာမောဟဧကဟိတ်စိတ်တို့ကိုလည်းရည်သားပြပါတဲ့မောဟမှုတွေเนาะမောဟမှုတွေရတာပြီเนาะဒါလည်းမခက်ပါအောင်နောက်တစ်ခုကာကြီးတဲ့ဟိတ်မရှိသောစိတ် I say ဘယ်လောက်လဲ18ပါဟိတ်တပါးသာရှိသောစိတ်မောဟမှုတွေကဲဟိတ်နှစ်ပါးရှိသောစိတ်တွေးစိတ်22ပါဘာတွေလဲလောဟမှုစိတ်10ပါဒေါသမှုစိတ်2ပါကာမဝေစရသောဘနာညာနာဝေပျုစိတ်ဟိတ်3ပါးရှိသောစိတ်48ပါးဘာတွေလဲကာမဝေစရသောဘနာညာနာတံပျုစိတ်12ပါးမဂ္ဂုစိတ်28ပါးလောကုတ္တရာစိတ်10ပါးဒီမှာဆောင်းပွဲမှာကြာလို့ရှိရင်အတူကောက်ဒီမရေးနဲ့ဒူပါစိတ်မရေးပါနဲ့ဒူပါဝေစရစိတ်ကာမစိတ်လို့မရေးပါနဲ့ကာမဝေစရစိတ်เนาะတင်တော့တော့ဥစဉ်တော့အလွယ်ကိုเนาะအလွယ်မဖို့အတွက်ဥစဉ်တော့တင်တာเนาะဟုတ်ပြီဒါဆိုဥစဉ်တော့ပြီးသွားပြီအဲ့တော့ဟေတုတင်ကခက်လာမခက်ပါဘူးเนาะဟေတုတင်ကကိုယ့်ကိုပဲဖြစ်လိုက်ပါမယ်ခင်ဗျားတို့ခင်ဗျားတို့မလားအဲ့တော့ respond နေတော့ကိုယ့်ကိုပဲဖြစ်လိုက်တော့မောရင်ကြားနေရှေ့သွားလို့မရဘူးဖြစ်မယ်เนาะအဲ့တော့ဦးဇင်းတို့ဒီပကိန်းပိုင်းကတကယ်တမ်းခင်ဗျားတို့အရန်လွယ်တယ်အရန်လွယ်တယ်နော်တခြားကြည့်အောင်ဦးဇင်းတင်ပြတဲ့အချိန်မှာတခြားကြည့်အောင်ပြန်လုပ်နော်မေ့သွားအောင်မယ်မေ့သွားအောင်မယ်အဲ့တော့ကြည်လို့ရှိရင်ခင်ဗျားတို့ဒီပိုင်းအလှဲ့လို့လည်းမရအောင်နည်းနည်းပဲလှဲ့လို့ရတာအဲ့တော့ပြောချင်တာကတော့တစ်ခါလေး၃ပုတ်သေးကြတယ်တစ်ခါလေး၄ပုတ်လာတယ်နော်ဟမ်ဘယ်တော့40ညတော့ပဲ40ပုံမေးတယ်နော်ဆိုတော့ဒီပိုင်းလေးကလွယ်လဲလွယ်တယ်လွယ်လဲလွယ်တယ်ခင်ဗျားတို့လှုပ်ထားမယ်ဆိုလို့ရှိရင်တော့ဆောင်းပွဲအတွက်အများကြီးထပ်ကူပြုမယ်နော်တေချာလေးပြန်လှုပ်နောက်ကိစ္စတင်ခါဟာကိစ္စတင်ခါတဲ့အဲ့တော့ကိစ္စဆိုတာကစိတ်တွေရဲ့လှုပ်ဆောင်ချက်လုံဆောင်ချက်ကိုကိစ္စလို့ခေါ်ပါတယ်အဲ့လိုကိစ္စတွေကိုစုပေါင်းရေတွက်တဲ့အပိုင်းကိုကိစ္စသင်္ကလို့ခေါ်ပါတယ်အဲ့တော့စိတ်တွေကသူတို့လုံဆောင်ချက်တွေရှိပါတယ်เนาะအဲ့သူတို့ရဲ့လုံဆောင်ချက်အတိုင်းเนาะအဲ့လိုစုပေါင်းရေတွက်တာကိုကိစ္စသင်္ကလို့ခေါ်ပါတယ်အဒီမှာနောက်ဆက်တွဲအနေနဲ့ဌာနဆိုတာလည်းပါသေးတယ်ဌာနဆိုတာနေရာပေါ့เนาะဌာနဆိုတာနေရာဌာနရဲ့အဖွင့်ကိုကြည့်တဲ့အခါမှာမဆုတွေမှာပါလိမ့်မယ်เนาะမဆုတွေမှာပါလိမ့်
ရှေ့စိတ်နောက်စိတ်နှစ်ခုတို့ရဲ့ကြာတဲ့စိတ်တို့ပြုတ်ွယ်ကိစ္စဒါမှမဟုတ်စိတ်တခုဖြစ်လောက်ရာဥပတ်ထိပင်ဆိုတော့ခဏငယ်သုံးချက်ကာလကိုဌာနလို့ခေါ်ပါတယ်မင်းသိမရှင်းလောက်เนาะသိမရှင်းလောက်အဲ့တော့ဦးဇင်းတို့ဥပမာနဲ့ပြောမယ်အဲ့တော့စိတ်ဖြစ်စင်မှာဆိုလို့ရှိရင်ပင်စရရဝဇန်ကတကားဖွင့်ပေးတယ်เนาะပင်စရရဝဇန်တကားဖွင့်ပေးတယ်တကားဖွင့်ပေးတော့ကြတော့စကုဝိညာဉ်ဘာလို့ရလဲမြင်တာပြီးရင်ဘာလို့ရတာလဲတံပရိဆိုင်ကလက်ခံတာမြင်တဲ့ဟာကိုလက်ခံလိုက်တာပင်စရရဝဇန်တကားဖွင့်ပေးတယ်စကုဝိညာဉ်ကမြင်တယ်နော်အဲ့တော့တကားဖွင့်တဲ့ကိစ္စကိုလောက်တာကပင်စရရဝဇန်သူကိစ္စကတကားဖွင့်တာဒါဥစဉ်တင်စားပြောတာနော်ဥလှဲ့ပေးတယ်လို့ခေါ်တာနော်အဲ့တော့စိတ်ကတပြည့်နေရာရောက်နေလိမ့်မယ်ဟိုဘက်ကသူစိတ်ကိုဥလှဲ့ပေးလိုက်တာဟိုဘက်တစ်ဖက်ကိုလှဲ့ပေးလိုက်တာအဲ့တော့ပင်စရရဝဇန်ခေါ်တယ်ဒါဥစဉ်အလွယ်တကားဖွင့်တယ်လို့ပြောလိုက်တာနော်အဲ့တော့တကားဖွင့်တဲ့ကိစ္စကိုအဝဇံနော်လှုပ်လှုပ်တာကပင်စရဝဇံမြင်တဲ့ကိစ္စကိုလှုပ်တာကသက္ခုဝိညာဉ်မြင်တဲ့ကိစ္စဒတနာနော်မြင်တဲ့ကိစ္စကိုလှုပ်တာကသက္ခုဝိညာဉ်အဲ့တော့ကိစ္စလို့ခေါ်တယ်စိတ်တရလှုပ်ဆောင်ချက်နော်လက္ခဏာကတံပတိဆိုင်လက္ခဏာတစ်ခုနော်လက္ခဏာတံပတိဆိုင်တံပတိဆိုင်ကိစ္စပေါ့တံပတိဆနာကိစ္စလက္ခဏာကိစ္စသုံးခုကောင်းနေမှထည့်ထားလိုက်နော်ပင်စရရဝဇန်ကတကားဖွင့်ပေးမယ်စကုဝိညာဉ်ကမြင်တယ်တံပရိဆိုင်ကလက်ခံတယ်အများကြီးရှိတယ်နောက်မှဦးဇင်းတို့စုံစမ်းတာတွေတန်တိရဏအဲ့တော့ဆုံးဖြတ်တာတွေဟောထောပေါ့နော်ဒါတွေရှိတယ်ဆိုတော့သုံးခုပဲမှတ်ထားလိုက်ပင်စရရဝဇန်တကားဖွင့်ပေးမယ်စကုဝိညာဉ်ကမြင်မယ်တံပရိဆိုင်ကလက်ခံအဲ့တော့ပင်စရရဝဇန်နဲ့တံပရိဆိုင်ကြားထဲမှာဘာလေးရှိလဲပင်စရရဝဇန်နဲ့တံပရိဆိုင်ရဲ့ကြားထဲမှာဘာလေးရှိတော့သက္ကုဝိညာဉ်ရှိတယ်ကျွန်တော်တို့ရှင်းရှင်းလေးသုံးခုလေးစဉ်းစားဘာလေးစဉ်းစားနေလဲမသိဘူးအဲ့တော့ပင်စရရဝဇန်နဲ့တံပရိဆိုင်ကြားထဲမှာသက္ကုဝိညာဉ်လေးမရှိဘူးလားရှိတယ်အဲ့သက္ကုဝိညာဉ်လေးကိုကင်ပြီးတော့ခဏဖယ်လိုက်ကွက်လက်ကလေးဝင်းနေလိမ့်မယ်ကွက်လက်ကလေးကျန်းနေမယ်အဲ့ကွက်လိုက်လေးရဲ့အချိန်ကာလကဘလောက်ရှိလဲဆိုတော့ခဏငယ်သုံးချက်အဲ့တော့ဖြစ်ချင်းဥပ္ပါဒနော်ခဏတီနေတယ်ထီတီပြတ်သွားတယ်ဘင်းခဏငယ်သုံးချက်ကာလလေးကာလလေးအရန်တူတယ်နော်အဲ့ဒီကာလလေးအတွင်းမှာအဲ့ဒီကာလလေးအတွင်းမှာစကုဝိညာဉ်ကမြင်ချင်းကိစ္စကိုလှုပ်လှုပ်တာမြင်ချင်းကိစ္စကိုလှုပ်လှုပ်တာနော်အဲ့ပင်စရရဝဇန်နဲ့တံပရိဆိုင်ရဲ့ကြားထဲမှာเนาะအချိန်ကာလလေးသုံးခုရှိတယ်။ဥပတ်ရဲ့ထီရဲ့ဘင်းရဲ့အဲ့တော့ဥပတ်ဆိုတာကဥပ္ပါဒဖြစ်လာတယ်။ထီဆိုတာထီတီနေတယ်။ဘင်းဆိုတာဘင်းကဆိုပြတ်သွားတယ်။အချိန်ကာလလေးเนาะအဲ့ဒီအချိန်ကာလလေးအတွင်းမှာစကုဝိညာဉ်စိတ်ကမြင်ချင်းကိစ္စကိုလှုပ်လှုပ်တယ်။အဲ့ဒီအချိန်ကာလလေးရှိမှစကုဝိညာဉ်အလုပ်လုပ်လို့ရမှာအဲ့ဒီအချိန်ကာလလေးမရှိရင်စကုဝိညာဉ်စိတ်ဖြစ်စရာအကြောင်းမရှိအဲ့ဒီအချိန်ကာလလေး၃ခုက၃ခုကစကုဝိညာဉ်အလုပ်လုပ်ရာဌာနအလုပ်လုပ်ရာနေရာအဲ့နေရာဘယ်မှာလဲဆိုတော့ပင်စရရဝဇန်နဲ့တံပရိဆိုင်ကြားတဲ့နေရာလေးပေါ့နော်ရှင်းလေးပဲအဲ့တော့ပင်စရရဝဇန်နဲ့တံပရိဆိုင်ကြားထဲမှာနေရာလေးရှိနေတယ်เนาะအကွက်လေးရှိနေတယ်အဲ့ဒီနေရာလေးမှာစကုဝိညာဉ်ကမြင်တဲ့ကိစ္စကိုအလုပ်လုပ်တာအဲ့ဒီနေရာကိုဌာနလို့ခေါ်တယ်အဲ့တော့သူ့ရဲ့လှုပ်ဆောင်ချက်ကမြင်ချင်းကိစ္စမြင်ချင်းကိစ္စအဲ့တော့စကုဝိညာဉ်ရဲ့လှုပ်ဆောင်ချက်ကဘာလဲမြင်ချင်းကိစ္စဘာလို့လို့ဆိုရင်တော့ဒသနာကိစ္စပေါ့ဒသနာကိစ္စပေါ့အဲ့ဒီဒသနာကိစ္စကိုအလုပ်လုပ်ဖို့အတွက်သူနေရာလေးလိုတယ်အဲ့နေရာဘယ်နေရာလဲဆိုတော့ပင်စရရဝဇန်နဲ့တံပရိဆိုင်ကြားတဲ့နေရာလေးပေါ့အဲ့ဒီနေရာလေးကလည်းအရန်တူတယ်သူ့ရဲ့တက်တန်းကသုံးခုပဲခဏငယ်သုံးချက်ရှိခဏငယ်ခဏဆိုတော့ခဏလေးပေါ့ခဏတော့ရိုးမဟုတ်ငယ်လေးနော်ခဏငယ်သုံးချက်တက်တန်းရှိဥပတ်ရဲ့ထီရဲ့ဘင်းရဲ့ဥပတ်ဆိုတော့ဖြစ်လာတယ်ထီဆိုခဏတည်နေတယ်ဘင်းဆိုပြတ်သွားတယ်အဲ့ဒီအချိန်ကာလလေး
တနည်းအားဖြင့်ပင်စရတော်ဝဇန်းနဲ့တံပရိဆိုင်ဂျားရေနေရာလေးပေါ့အဲ့ဒါကိုဌာနလို့ခေါ်ပါတယ်ကျွန်တော်တို့ဒါစာလိုရေးနေလို့ခုလိုရှင်းလိုက်တော့ရှင်းလားရှင်းနေစာလိုအဲ့ဒါဥစဉ်နားလည်အောင်ပြန်ရေးရဲ့နော်နားလည်အောင်ပြန်ရေးရဲ့အဲ့တော့ဒါကိုရေးဖို့အတွက်စောက်တွေအများကြီးကြည့်ရတယ်နော်စောက်တွေအများကြီးကြည့်ရတယ်အဲ့ဒါဆရာဆယ်မိုင်းတော်ကင်လက်တွေဘယ်လိုရေးထားလဲကနောင်ဆရာရဲ့ဘလိုရေးထားလဲ။ဒါအရာကိုနားလဲအောင်ဘလိုရှင်းရမလဲ။တကယ်တမ်းခင်ဗျားတို့ဥစဉ်ရေးတာတောင်မှခင်ဗျားတို့နားမလဲလောက်ဘူး။နော်။စာလုံးရေးတာဟုတ်သော်စာလုံးရေးတာ။အဲ့မှာရှေ့စိတ်နောက်စိတ်။ရှေ့စိတ်ဆိုတာပင်စရတော်ဝဇန်။နမူနာနော်။ပင်စရတော်ဝဇန်။နောက်စိတ်ဆိုတာကတံပတိဆိုင်။ရှေ့စိတ်နောက်စိတ်နှစ်ခုတို့အကြာအဲ့အကြာမှာရှိတယ်။စိတ်တော်ရဲ့ပြုတ်ဝဲကိစ္စနော်သို့မဟုတ်စိတ်တစ်ခုဖြစ်လောက်ရာဥပတ်တိပင်ဆိုတဲ့အချိန်ကာလလေးသုံးခုပေါ့နော်ခဏငယ်သုံးချက်အဲ့ဒီကာလကိုဒီပင်စောက်စကုဝိညာဉ်ဆိုတဲ့စိတ်ကလေးကမြင်ချင်းကိစ္စကိုအလုတ်လုတ်လို့စကုဝိညာဉ်စိတ်ကလေးရဲ့မြင်ချင်းကိစ္စအလုတ်လုတ်ရာဌာနဖြစ်လို့ဌာနလို့ခေါ်တယ်နော်ဌာနလို့ခေါ်တယ်ရှင်းရှင်းလေးပဲအဲ့တော့ပင်စောက်တော်ဝဇန်နဲ့တံပရိဆိုင်ရဲ့ဂျားရဲ့နေရာလေးပေါ့မြမရှင်းတဲ့နေရာပဲပြီးရောเนาะအဲ့ဒါကိုဌာနလို့ခေါ်ပါတယ်เนาะအဲ့တော့ကိစ္စ14ပါးရှိတယ်ဌာနက10ခုပဲရှိတယ်အဲ့တော့ဦးဇင်းတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ဝန်ကြီးဌာနတွေအများကြီးရှိတယ်မို့လားဝန်ကြီးဌာနတွေအများကြီးရှိတယ်အဲ့တချို့ဝန်ကြီးတွေကဝန်ကြီးဌာနနှစ်ခုသုံးခုကိုင်တယ်เนาะနှစ်ခုသုံးခုကိုင်တယ်အဲ့တော့အဲ့မှာကျတော့ဌာနတွေအများဝန်ကြီးတွေကနေဒီမှာကြတော့မဟုတ်ဘူးသူကဒီမှာကြတော့မဟုတ်ဝန်ကြီးတွေက sorry ဌာနတွေကနေပြီးတော့မှသူ့ရဲ့လုပ်ငန်း sorry ဥမာပေးတာမာနေဌာနရေးမှာဆိုရင်လုပ်ငန်းကိစ္စနှစ်ခုရှိတယ်ဌာနရေးကိစ္စရယ်ဌာနတော်ပြန်ပွားရေးကိစ္စရယ်နှစ်မျိုးပေါ့နော်နှစ်မျိုးရှိတယ်ထွန်းနီလကောင်းမယ်ဦးဇင်းတို့ဒီစိုက်ပျိုးရေးမှာလည်းအမျိုးမျိုးရှိလိမ့်မယ်ပညာရေးမှာလည်းအမျိုးမျိုးရှိလိမ့်မယ်နော်အဲ့တော့သူကဌာနကတစ်ခုတည်းရှိပေမဲ့လို့ကိစ္စတွေကဘယ်နှခုရှိလဲနှစ်ခုရှိရင်လည်းရှိမယ်သုံးခုရှိရင်ရှိလည်းရှိမယ်လေးခုငါးခုပေါ့နော်အဲ့လိုရှိနိုင်နေပေါ့ဒီမှာကျတော့ဦးဇင်းတို့ကိစ္စကစိတ်တည်းရဲ့လှုပ်ဆောင်ချက်ကလှုပ်ဆောင်ချက်နဲ့ခွဲလိုက်တဲ့အခါမှာ14ခုရှိပါတယ်အဲသူတို့အလောလောရာဌာနက10ခုပဲရှိတယ်နော်ဒါလည်းဦးဇင်းတို့ဘာမှခက်တာမဟုတ်ဘူးခင်ဗျားတို့စောစောကအတ္တဘဝင်ဘဝင်ကဇလနာဒါရရင်ရပါပြီစိတ်ပိုင်းလေးတော့ကြည်ဖို့လိုတာပေါ့နော်စိတ်ပိုင်းကြည်လာကြည်ပါရဲ့ဦးဇင်းတို့ဒီကစာအုပ်တွေကြည်လိုက်တဲ့အခါမှာထောင်းပေါင်းကြည်နေတာဒါမှလို့ခက်စစ်ပါရင်ခင်ဗျားတို့နည်းလေးလဲထပ်တာအဲ့ဒါလေးပဲမိကွန်းနဲ့အဖြေတွေကိုတော့ခင်ဗျားတို့ကြည်ရမယ်နော်စာမမဖြေခင်ခါလေးစာကြည်ပေမယ်လို့အဲ့တော့မေးတာကိုမသိရင်ဖြေလို့မရအောင်နော်ဖြေလို့မရအောင်အဲ့တော့တနေ့ကဆိုလို့ရှိရင်ဟောပေါ့ကျောင်းသားတယောက်ဒါစူးစားတယ်။စာရီကတော့ထောင်းလုံးပေါင်းကျေနေတာပဲ။ဒါပေမဲ့အတွေ့အကြုံမရှိဘူး။မရှိတဲ့ကြောင့်မေးခွန်းတွေမေးလိုက်တဲ့အခါမှာဘာမှမသိတော့။နော်။ဘာမှမသိတော့အဲ့လိုဖြစ်တတ်တယ်ဖြစ်တတ်တယ်။ဒီမှာနောက်တစ်ခုကဌာနဟူသည်ဒါတော့စောစောဦးစင်းပြောရတဲ့ဟာပဲခင်ဗျားတို့လုံးမလို့ရနဲ့နော်။စောစောပြောရတာနားလည်ရသွားပြီ။ကိစ္စသင်္ကဟာနဲ့စိတ်ဖြစ်စဉ်အဲ့တော့ဦးစင်းတို့ကိစ္စသင်္ကဟာကိုလေ့လာတော့မယ်ဆိုရင်စိတ်ဖြစ်စဉ်ကိုနားလည်ရမယ်။ဒါလည်းဦးစင်းတို့ပြောပြစားဆိုတော့အများကြီးပြောစရာတော့မလိုပါဘူး။ကိစ္စ14ပါးရှိပါတယ်။အဲ့ဒီကိစ္စ14ပါးဆိုတာကဘဝတစ်ခုမှာတတ္တဝရယ်လို့ဖြစ်လာလို့ရှိရင်เนาะအဲ့တော့စိတ်တွေစေတသိက်တွေရှိပါတယ်။အဲ့တော့ဒီစိတ်တွေရဲ့လှုပ်ဆောင်ချက်ပေါ့နော်။လှုပ်ဆောင်ချက်14ခုရှိတယ်။အဲ့14ခုတိုင်းစစ်ပစ်စင်တိုင်းစင်ထားတယ်နော်စစ်ပစ်စင်တိုင်းစင်ထားရင်ဖြစ်ပါတယ်အဲ့တော့ဦးဇင်းတို့ကိစ္စ14ပါးထဲမှာပရိသဏေကိစ္စဘဝင်ကိစ္စသုတိကိစ္စဆိုပြီးတော့ပါပါတယ်အဲ့တော့ဒီကိစ္စတွေကစစ်ပစ်စင်ကနေပြီးတော့လွတ်နေတဲ့အတွက်ဝီတိမုတ်စိတ်လို့ခေါ်တယ်နော်ဝီတိမုတ်စိတ်လို့ခေါ်တယ်အဲ့တော့စစ်ပစ်စင်ကနေလွတ်တယ်ဆိုတာအဲ့တော့ဒီစိတ်တွေကရှင်းဘဝလုတ်ခဲ့တဲ့ကုသိုလ်အကုသိုလ်အကျိုးပတ်စိတ်တွေပေါ့နော်ဦးဇင်းတို့ရဲ့ဘဝရဲ့ပထမဆုံးစိတ်ကလေးကိုပရိသန္တိလို့ခေါ်ပါတယ်။အဲ့တော့ပရိသန္တိစိတ်ကလေးကဟိုးအတိတ်ဘဝလုတ်ခဲ့တဲ့ကုသိုလ်အကုသိုလ်ပေါ့။ဒ
ီမှာဆိုဦးဇင်းတို့လူရဲလို့လာဖြစ်တယ်ဒါဆိုရင်ကုသိုလ်ပေါ့ကုသိုလ်အဲ့ကုသိုလ်ရဲ့အကျိုးကြောင့်ဖြစ်တာကုသိုလ်ရဲ့အကျိုးကြောင့်ဖြစ်တာပရမသောပရိသန်တွေဖြစ်တယ်အဲ့ပရိသန်တွေနောက်မှာဘဝင်စိတ်တွေအများကြီးဖြစ်တယ်ပေါ့နော်ဘဝင်စိတ်တွေအများကြီးဖြစ်တယ်အဲ့တော့ပရိသန်တွေဘဝင်လို့ဆိုပေမဲ့လို့စိတ်ကတစ်ခုတည်းပဲစိတ်ကတစ်မျိုးတည်းပဲအဲ့တော့အဲ့ဒါကိုပဲသူနေရာကိုကြည့်ပြီးတော့နာမည်ပေးထားတယ်ပေါ့နော်အဲ့တော့ပฏิတန်တိဆိုတာကပฏิတန်တိဘွားဟောင်းနဲ့ဘွားတိကိုဆက်ဆက်ပေးတဲ့စိတ်ပฏิတန်တိစိတ်19ပါရှိပါတယ်အဲ့တော့ဘဝင်စိတ်ကလည်း19ပါပဲသုတိစိတ်ကလည်း19ပါပဲသူတို့ကအတူတူပဲနော်သူတို့ကအတူတူပဲနေရာကိုကြည့်ပြီးတော့မှနာမည်ကွဲသွားတယ်အဲ့တော့ပထမဆုံးဖြစ်တဲ့စိတ်ကပฏิတန်တိစိတ်အဲ့တော့ဒီမှာတင်စားပြီးတော့ပြောတာပฏิတန်တိဆိုဆက်ဆက်အဲ့တော့ရှေ့ဘွားကကုသိုလ်လုပ်ခဲ့တယ်အဲ့ကုသိုလ်ရဲ့အကျိုးကြောင့်ဒီမှာအဲ့တော့ပရိသတ်နေစိတ်ကလေးဖြစ်တယ်ဒီပရိသတ်နေစိတ်ကလေးကရှေ့ဘွားနဲ့ဆက်ဆက်တယ်လို့ဖြစ်သွားလို့เนาะအဲ့ဒါကိုပရိသတ်တေလို့ခေါ်ပါတယ်အဲ့တော့ပရိသတ်နေဖြစ်ပြီးသွားလို့ရှင်နောက်မှဖြစ်တဲ့စိတ်တွေဒါလည်းကုသိုလ်အကုသိုလ်ရဲ့အကျိုးပဲဦးဇင်းတို့ရဲ့ဘဝင်စိတ်တွေကကောင်းနေဆိုရင်ဒါကုသိုလ်ရဲ့အကျိုးပေါ့မကောင်းဆိုရင်အကုသိုလ်ရဲ့အကျိုးပေါ့เนาะအကုသိုလ်ရဲ့အကျိုးပေါ့အဲ့တော့ဘဝင်ဆိုတာဘဝအင်္ဂါဘဝရဲ့အစိတ်အပိုင်းအရေးပါတဲ့အစိတ်အပိုင်းဦးဇင်းတို့အိတ်တယ်ဘဝင်စိတ်တွေအများကြီးဖြစ်နော်ဘဝင်စိတ်တွေအများကြီးဖြစ်အဲ့ဒီစိတ်တွေကဦးဇင်းတို့အိတ်နေတဲ့အချိန်မှာဘာမှကိုမသိတာမျက်လုံးနဲ့လည်းမမြင်တော့နားလည်းမကြားတော့ကိုယ်ပဇက်ထဲကိုတယောက်ကတခုလာထက်မသိတော့အနံ့ဘေးကနေဘလောက်ပဲအနံ့နေထောင်းနေဘာမှမသိတော့နော်နောက်တစ်ခုကကိုယ်လာထိမသိတော့မသိတော့အဲ့တော့သူကဒီမှာဖြစ်တဲ့စိတ်ဖြစ်စင်နေလုံးဝပြတ်တော့နော်စိတ်ဖြစ်စင်နေလွတ်နေလို့သူ့ကိုဝီတိမုတ်လို့ခေါ်တယ်နော်အဲ့တော့ပစ္စမပိုင်းတိုင်းလာလိုက်ဝီတိမုတ်စိတ်တယ်နော်ဝီတိမုတ်စိတ်တယ်အဲ့တော့စိတ်ဖြစ်စင်နေရနေပြီးတော့လွတ်ထွက်နေလို့သူ့ကိုဝီတိမုတ်လို့ခေါ်ပါတယ်နော်အဲ့တော့ဒီမှာဘဝင်စိတ်တွေဆိုတာကအတိတ်ဘဝလောက်ခဲ့တဲ့ဦးဇင်းတို့ဆိုရင်တော့ကုသိုလ်ကြောင့်ဖြစ်တယ်ပေါ့နော်အတိတ်ဘဝလောက်ခဲ့တဲ့ကုသိုလ်ကြောင့်ပေါ်လာတဲ့စိတ်တွေဖြစ်နေတဲ့စိတ်တွေပေါ့နော်ဖြစ်နေတဲ့စိတ်တွေအဲ့စိတ်တွေလည်းအင်တန်ရေးကြီးတယ်အဲ့တော့ဘဝရဲ့အစိတ်ပိုင်းနေပဲအဲ့ဒါကိုဘဝင်ကလို့ခေါ်တယ်နော်ဘဝင်ကလို့ခေါ်တယ်အဲ့တော့ဦးဇင်းတို့အဲ့နေတဲ့အချိန်တွေမှာနောက်တစ်ခုကဦးဇင်းတို့စကားပြောနေတဲ့အချိန်တွေမှာတအားမှအရင်တက်ကြွနေတဲ့အချိန်တွေမှာတော့ဘဝင်စိတ်တွေကြားရကြားထဲမှာဖြစ်တယ်နော်ဒါဦးဇင်းတို့စိတ်ပိုင်းတော့လည်းအသေးသေးသင်ခဲ့ပြီးသွားပြီနော်အသေးသေးမပြောတော့အဲ့တော့ပြည်သနေပြီးရင်ဘဝင်တွေဖြစ်တယ်ပြီးရင်သူကဒီဘဝင်တွေရဲ့ကြားရကြားထဲမှာစိတ်ဖြစ်စဉ်တွေပေါ်လာတယ်နော်မျက်လုံးနဲ့မြင်ရင်အဲ့တော့စကုဉ္ဉဉ်စိတ်တွေဖြစ်မယ်နားနဲ့ကြားရင်သောတာဝဉ္ဉဉ်တွေဖြစ်မယ်အဲ့ဘဝင်ဝီတိစိတ်တွေဂျားထဲမှာဘဝင်နေလာတယ်နော်ဘဝင်နေလာတယ်ထို့နောက်ဘဝင်ခင်ဗျားတို့ဆိုခဲ့တယ်မို့လားထို့နောက်ဘဝင်ဆိုတာဘဝင်တောင်ပြောတာနော်ဘဝစိတ်ပိုင်းအဲ့နောက်ဆုံးတည်တဲ့စိတ်ကိုသုတိလို့ခေါ်ပါတယ်အဲ့တော့နောက်ဆုံးတည်တဲ့ဆိုတာဘဝင်စိတ်နဲ့တည်မှာနော်နောက်ဆုံးတည်တဲ့ဆိုတာဘဝင်စိတ်ပဲအဲ့တော့သုတိဆိုတဲ့သဘောကအင်အားနည်းတယ်ဒီစိတ်ကလေအင်အားနည်းအဲ့တော့ဘဝင်စိတ်ပဲအဲ့တော့ပရိသန္တေရဲ့ဘဝင်သုတိရဲ့ဒီသုံးမျိုးကအတူတူပဲနာမည်စိတ်အတူတူပဲအဲ့တော့ကိုကကို့ဘဝမှာအဲ့တော့ဥမာပြန်မာဝိပတ်စိတ်ရှစ်ပါးရဲကတခုခုပေါ့နော်ဦးဇင်းတို့မာဝိပတ်ပထမစိတ်နဲ့ပရိသန္တေနေလာတယ်နော်ဘဝမှာပရိသန္တေနေလာတယ်ပထမဆုံးဖြစ်တဲ့စိတ်ကပရိသန္တေစိတ်ပြီးရင်အဲ့တော့ဒီစိတ်ကလေးရပဲဘဝင်အနေနဲ့ဖြစ်နေမှာเนาะဘဝင်အနေနဲ့ဖြစ်နေမှာဒီစိတ်ကလေးကပဲတည်တဲ့အချိန်မှာသုတိဆိုတဲ့နာမည်နဲ့သူတည်လိုက်မယ်เนาะတည်လိုက်မယ်ပြောချင်တာကတော့ဘဝတစ်ခုမှာတူတဲ့စိတ်တယ်เนาะဘာတွေလဲဆိုတော့ပရိသန်တွေဘဝင်သုတိအဲ့တော့ကိုကကောင်းတဲ့ဟိုဝိပတ်စိတ်နဲ့เนาะဘဝတစ်ခုကိုစားခဲ့ရင်ဘဝင်စိတ်တွေလည်းအတူတူပဲနောက်တစ်ခုကဒီဘက်ကသုတိစိတ်တွေလည်းအတူတူပဲအဲ့ကြောင့်ဦးဇင်းတို့တချို့ကလေးတွေကငငယ်ကလေးကညံကောင်းလာတာမို့လားတကကုသိုလ်ရဲ့အကျိုးညာနာတံပြေုတ်เนาะဘွားတစ်ခုလုံးညံမကောင်းနေဘူးလားကောင်းနေတယ်တည်တဲ့ချိန်မှာလဲအဲ့ဒီဟာသူကသူမြတ်တတာเนาะသူမြတ်တတာလိုက်ပြောချင်တာပြောချင်တာဘွားတစ်ခုမှာညာနာတံပြေုတ်နဲ့စာခင်ကိုယ့်ရဲ့ဘဝင်လဲညာနာတံပြေုတ်เนาะနောက်တစ်ခုကကိုယ့်ရဲ့သုတိရဲ့လဲညာနာတံပြေုတ်နဲ့သုတိပဲဒါပေမဲ့လို့ဒီဘွားမှာတေကန်ဒီမှာကိုကမကောင်းတဲ့နှလုံးသွင်းသွင်းပြီးတော့မှမကောင်းတဲ့ဘွားရောက်သွားတယ်။အဲ့မှာကျတော့အဲ့ဘက်ကပရိသတ်တွေကကွဲသွားပြီနော်။ဒီဘွားကလှုပ်ခဲတဲ့အကုသိုလ်ကြောင့်ဥပမာ
ပရိသတ်ညမကောင်းတော့အဲ့တော့ပရိသတ်ညမကောင်းတဲ့အတွက်ဘွင်ရလည်းမကောင်းတော့သုတိရလည်းကောင်းမှာမဟုတ်ဘူးပေါ့နော်သို့သော်လည်းပဲအဲ့ဒီမကောင်းတဲ့ဘဝမှာကောင်းတာတွေလုပ်ကောင်းတာတွေလုပ်ကောင်းတာတွေလုပ်နောက်ဆုံးသေးတဲ့အချိန်မှာဦးဇင်းတို့မရဏတဏ္ဍာဇောခေါ်တာပေါ့ဒီကနေ့ဖြစ်တဲ့စိတ်ပေါ့အဲ့ဒီစိတ်ကကောင်းသွားရင်လည်းနောက်ဟိုးဘဝမှာကျတော့ကောင်းသွားပြန်ရောအဲ့တော့တဘဝမှာတူတဲ့စိတ်က၃မျိုးရှိမယ်တဘဝနော်တဘဝမှာပရိသတ်ညဘဝင်သုတိအရာဦးဇင်းတို့စိတ်ဖြစ်စင်မယ်နော်စိတ်ဖြစ်စင်မယ်အဲ့တော့ပရိသတ်ညဘဝင်သုတိတို့ဆိုတာကလက်ရှိဘဝမှာဖြစ်ပျက်နေတဲ့စိတ်ဖြစ်စင်နေရနေလွတ်ထွက်နေတယ်အဲ့ဒါကိုဝိတိမုတ်လို့ခေါ်ပါတယ်ဒီစိတ်တွေကရှိဘဝလုခဲ့တဲ့ကုသိုလ်အောက်ကုသိုလ်ကံတွေကြောင့်ဖြစ်တာနော်ကုသိုလ်ကံကြောင့်ဖြစ်ရင်တော့ကောင်းတာတွေပေါ့အောက်ကုသိုလ်ကြောင့်ဖြစ်ရင်မကောင်းဘူးပေါ့အဲ့တော့ပထမဆုံးပရိသတ်တွေစိတ်ကဘဝအောင်နဲ့ဘဝတစ်ကိုဆက်ဆက်ပေးတယ်ပေါ့နော်ပရိသတ်တွေအဲ့တော့သုတိစိတ်ကဘဝတစ်ခုကိုအဆုံးသတ်ပေးလိုက်တယ်အဲ့တော့ပရိသတ်တွေနဲ့သုတိရဲ့ကြားထဲမှာဘဝင်စိတ်တွေအများကြီးဖြစ်နော်ဘဝင်စိတ်တွေအများကြီးဖြစ်တိတာထင်ရှားဆုံးကတော့အိတ်တဲ့အချိန်ပေါ့နော်အိတ်တဲ့အချိန်အဲ့ဒီဘဝင်စိတ်တွေရဲ့အကြာကြာမှာအာယုံမြင်စရာတွေကြားစရာတွေစတဲ့အာယုံတွေနော်ဒွါရစကုသောတာကနာဇိဝါကာယမနဆိုရဲဒီဒွါရနော်တကားပေါက်တွေထိလိုက်တဲ့အချိန်မှာစိတ်ပစ္စည်းတွေပေါ်လာတယ်ဒီမှာဦးဇင်းတို့ထိုင်နေတယ်အမတန်အမတီတန်ကြီးကြားလိုက်တယ်နော်အီးဆိုကြားလိုက်တယ်အဲ့တော့ဒီမှာနားကိုလာတိုက်တယ်နော်နားကိုလာတိုက်တဲ့အချိန်မှာသောတာဝိညာဉ်ဖြစ်တယ်သောတာဝိညာဉ်စိတ်ဖြစ်တယ်သောတာဝိညာဉ်စိတ်ဖြစ်တယ်အဲ့တော့အဲ့ဒီမှာတော့အဲ့ဒါစိတ်ဖြစ်စင်လို့ခေါ်တယ်เนาะစိတ်ဖြစ်စင်လို့ခေါ်တယ်အဲကိုကဟိုဘေးကနေအနက်တစ်ခုရတယ်အဲ့မှာဆိုရင်ဃာနဝိညာဉ်စိတ်เนาะဃာနဝိညာဉ်စိတ်အဲပီကေးလေးဝါလိုက်တယ်ဇင်ဝါဝိညာဉ်စိတ်တစ်ခုကိုထိလိုက်တယ်ကာယဝိညာဉ်စိတ်တစ်ခုကိုတွေးလိုက်တယ်အဲ့တော့ဗာလဲမနောဝိညာဉ်เนาะမနောဝိညာဉ်အဲ့လိုလာတယ်เนาะအဲ့လိုလာတယ်အဲ့ဒါကိုဦးဇင်းတို့ဝိထိစိတ်လို့ခေါ်ပါတယ်စိတ်ဖြစ်စင်နေပေါ့เนาะအဲ့တော့ဘဝင်စိတ်တည်းရဲ့ကြားတဲ့ကြားထဲမှာဒွါရနဲ့အာယုံနော်ထိကြိုက်တဲ့အချိန်မှာထိကြိုက်တာကိုဖတ်တာလို့ခေါ်မယ်နော်ထိကြိုက်တဲ့အချိန်မှာစိတ်ဖြစ်စဉ်တွေပေါ်လာတယ်အဲ့ဒါဝိသိစိတ်လို့ခေါ်ပါတယ်အဲ့တော့မြင်သည့်စိတ်ဖြစ်စဉ်သကုဝိညာဉ်ကြားသည့်စိတ်ဖြစ်စဉ်သတ္တဝိညာဉ်စသဖြင့်ပေါ့နော်စသဖြင့်နော်ဝိသိစိတ်တွေပေါ်လာပါတယ်တဲ့အဲ့တော့အဲ့ဝိသိစိတ်တွေထဲမှာပရမသုံးအာဝဇံဆိုတာတကားဖွင့်ပေးတာစက်ကိုဥလဲ့ပေးတာပေါ့နော်အောက်ဇန်နှစ်မျိုးရှိမယ်ပိစရရာဝဇန်နဲ့မနောရရာဝဇန်စေတကားကိုလှည့်ပေးတာကမနောရရာဝဇန်တကားငါးပေါက်မှာလှည့်ပေးတာကပိစရရာဝဇန်အဲ့တော့တဒါယုံတဒါယုံတော့ဦးဇင်းတို့စိတ်ပြည့်စင်မှာပါပြီးသားနော်ပါပြီးသားအဲ့ဒါကိုဦးဇင်းတို့ပြီးမှပြန်ပြောမယ်ထိုဝိတိစိတ်တို့၏အကြာကြာနင်းတဲ့ဝိတိစိတ်မဖြစ်သည့်အချိန်တို့တွင်တဲ့ရှေးကံအကျိုးဖြစ်တဲ့ဘဝင်စိတ်တွေကအမြင့်မပြတ်ဖြစ်နေမယ်အမြင့်မပြတ်ဖြစ်နေမယ်ဆိုတော့အရေးပါတာပေါ့အဲဒါကြောင့်ဆိုဘဝင်ကလို့ခေါ်ပါတယ်ဘဝအင်ကနော်ဘဝအင်ကဘဝင်ခိုက်သွားတယ်သုံးညဦးလားသုံးညရယ်ဘဝင်ကျသွားတယ်ခုဆိုရင်ဒါနမကြီးနေတန်းရင်ကိုပေါ့ဘဝင်ကျသွားတယ်ဒါတခြားနော်ဒါမဟုတ်ဒီမှာပြီးဒီမှာပြောတဲ့ဘဝင်မဟုတ်နော်တော့သူနမအစ်စ်သုံးတာပေါ့နော်နမအစ်စ်သုံးတာအဲ့ဒီဟာနဲ့မားမယ်နော်အဲ့ဒီဟာနဲ့မားမယ်ဒီမှာဘဝင်ဆိုတာကငြိမ်သက်တဲ့စိတ်တယ်နော်ငြိမ်သက်တဲ့စိတ်တယ်အဲ့တော့ဦးဇင်းတို့ပရမဆုံးဘာလို့သိရမလဲဆိုတော့ပရမဆုံးလေ့လာမလဲဆိုတော့မြင်သိစိတ်ဖြစ်စဉ်စကုဝိညာဉ်ခင်ဗျားတို့မပြောတော့ဘူးဆိုမယ်အတ္တဘဝင်ဘဝင်ကဇလနာဘဝင်ကိုပိစေတာပိစရရာဝဇံစကုဝိညာဉ်တံပတိဆိုင်ခဏနေခဏနေဦးဇင်းတို့ဆိုလိုက်တဲ့အခါမှာပင်စဒွာရာဝဇံဒီမှာဆိုရင်တခုရသွားရင်စိတ်ပစ္စင်ဒါစိတ်ရဲ့လှုပ်ဆောင်မှုเนาะစိတ်ရဲ့လှုပ်ဆောင်မှုဒီမှာအတ္တဘဝင်ဘဝင်ကဇလနာဘဝင်ကိုပစ္စည်းတာဒါတွေကဘဝင်နေပဲဒါဦးဇင်းတို့ကဒါဟိုမြင်သိစိတ်ဖြစ်စဉ်ကိုပြောနေလို့ဒီဘဝင်စိတ်လေးတည်ပြင်ဘဝတစ်ခုမှာပရမသုံးဖြစ်ရင်ပြိတ္တန်နေဖြစ်သွားတယ်ဘဝတစ်ခုမှာနောက်ဆုံးဖြစ်ရင်သုတိဖြစ်သွားတယ်เนาะအဲ့တော့ပရိသဏိကိစ္စအလုံးလုံးမယ်ဘဝင်ကိစ္စအလုံးလုံးမယ်သုတိကိစ္စအလုံးလုံးမယ်ပ
ပစ္စရဝဇံအာဝဇံကိစ္စလုံးလုံးမယ်နော်စကုဝိညာဉ်ကဒသနာကိစ္စသောတာဝိညာဉ်ကတဝနာကိစ္စဒသနာဆိုမြင်တာတဝနာဆိုကြားတာကာနဝိညာဉ်ကကာယနာကိစ္စအနံရှူတဲ့ကိစ္စကိုလုံးလုံးမျက်လုံးကြီးကနမရှူဘူးဗျနော်စိမဝိညာဉ်ကစားတဲ့ကိစ္စတာယနာကိစ္စယတခဏကိစ္စကိုလုံးလုံးမျက်လုံးကြီးကခန္ဓာမဟုတ်ဘူးဗျနော်မျက်တို့စားတာတခုကြည့်ပြီးတော့တေးကြတယ် မျက်လုံးကြီးကခန္ဓာမဟုတ်ဘူးเนาะမျက်တို့စားတာတခုကြည့်ပြီးတော့တေးကြတယ်စိတ်ကအိမ်မှာသာရင်သိကြည့်ပြီးတော့တေးကြတာเนาะစားတဲ့ကိစ္စကိုလုံးလုံးတော့ဗာလေစိမ်ဝဝိညာဉ်လောက်တာเนาะယတခန္ဓာကိစ္စကိုစိမ်ဝဝိညာဉ်လောက်တာအတွေ့ထိတဲ့ကိစ္စဖုဒနာကိစ္စကိုကာယဝိညာဉ်လောက်တာเนาะကာယဝိညာဉ်လောက်တာဒါတွေသူ့ရဲ့လုံဆောင်ချက်တွေပဲเนาะဒါလေးကိုကြည့်လိုက်မယ်ဆိုရင်ကိစ္စ14ပါဆိုဘ
တိတ်ဆိုင်ဒါတံပရိသနာကိစ္စပေါ့လက္ခဏာကိစ္စเนาะလက္ခဏာကိစ္စနောက်တစ်ခုလက္ခဏာဘာလို့မလဲစုံစမ်းမယ်တန်တိရဏကိစ္စစုံစမ်းတဲ့ကိစ္စကိုလှုပ်လှုပ်တာနောက်ဝုတ်ထောဆုံးဖြတ်တဲ့ကိစ္စကိုလှုပ်လှုပ်တယ်ဆုံးဖြတ်ချက်ချမယ်เนาะနောက်ဇောဆိုတာကဇောဆိုတဲ့တပည့်အရှိန်ဟုန်အင်းအားကြီးတဲ့အရှိန်ဟုန်လို့တပည့်ရတယ်အင်းအားအရှိန်ဟုန်နဲ့သူခံစားရတာပေါ့เนาะတော့တခုခုကိုမကြိုက်တာကိုတွေးလိုက်တယ်အရှင်ဟုန်နဲ့ခံစားတာဗျာဒေါသကိုထောင်းနဲ့ထွက်တာဆိုတော့နော်ဒေါသဖြစ်တယ်နော်ကိုကြိုက်တဲ့ဟာကိုတွေးလိုက်တယ်အဲ့တော့ကြိုက်တဲ့ဟာကိုအရန်သဘောကျတဲ့ဖြစ်ရင်နော်အဲ့မှာလောဘနော်လောဘကုသိုလ်ဆိုရင်တော့မာကုသိုလ်နော်မာကုသိုလ်ကုသိုလ်ရင်ဘာလုံး idol လားဒါညီမ idol နော် idol လား idol လားမသိပါဘူးသူတို့ပြောတာနော်ဒါနာမည်ကြီးအဲ့တော့ဖြစ်ဦးလားလောဘတွေဖြစ်လိုက်ဒေါသတွေဖြစ်လိုက်เนาะအဲ့တော့ဒီနို့ဟိုဦးဇင်းတို့ရွာဆရာတော်ကြီးတပါးရှိတယ်အညာဟိုဘာမှအကြောင်းတိုင်လဲတော့ဦးဇင်းငယ်တွေဘလုံးဝဲကြည့်တာဟိုသူကဘာပြောလဲဆိုမင်းတို့ခေါင်းလေးကွာအကုသို့များလိုက်တာတဲ့ဘလုံးလေးတစ်လုံးနဲ့ဟိုပေါ့နော်ပတ်လူအချင်းတွေတော့ပဲတိမာတော့သူကအဲ့တော့ကိုတင်းရံဆွဲတော့ပြီဆိုရင်လောဘဖြစ်ပြီလေဆိုတော့သိဉင်နေစေเนาะအဟိုပါဘလုံးပါသွားပြီဆိုရင်ဒေါသဖြစ်ပြန်ရောလောဘတွေဒေါသတွေနဲ့နပန်းလုံးနေเนาะဆရာသမားကိလေသာတွေကိုဘလုံးပွဲနဲ့ဘလုံးနဲ့เนาะဟောလုပ်ပြီးတော့သူကတင်းစားပြီးတော့မှရေးထားတာเนาะဘယ်သူတွေကတိုက်စစ်မှုဘောเนาะဘယ်သူတွေကခံစစ်မှုဘောပြောချင်တာကတော့ဒီနို့မှာသူရှိန်ဟုန်နဲ့ဖြစ်တာ၄နော်အဲ့တော့အကုသိုလ်လည်းဖြစ်နိုင်တယ်ကုသိုလ်လည်းဖြစ်နိုင်တယ်နောက်ကိရိယာလည်းဖြစ်နိုင်တယ်အဲ့ဒါတွေကဘာလဲဆိုဇော၄ပေါ့နော်ဇဝနဆိုရှိန်ဟုန်ပေါ့နော်ဇဝနဆိုရှိန်ဟုန်ဒီမှာတော့ရှိန်ဟုန်လို့တပည့်ရတယ်နော်အဲ့တော့အာယုန်တွေကိုခံစားတဲ့အခါမှာအရှင်ဟုန်နဲ့ခံစားအင်းအားကြီးတယ်ပေါ့နော်အင်းအားကြီးတယ်ပေါ့အဲ့တော့ကုသိုလ်တွေပါမယ်အကုသိုလ်တွေပါမယ်ကိရိယာတွေပါမယ်ပေါ့နော်ပြီးရင်သူကအရှင်ကပြင်းရင်အရှင်ကပြင်းရင်နော်အဲ့မှာထပ်ပြီးတော့ခံစားတာတရားရမဏလို့ခေါ်တယ်တန်အာရမဏအဲ့တန်ဆိုတာအဲ့ဇောယူတဲ့အာယုံကိုအာရမဏဆိုထပ်ပြီးယူတာဦးဇင်းတို့ဘုမာတော့ဘာပြောခဲ့လဲဆိုတော့ဟိုရှာလေးပါလေးတက်ပြီးတော့မှဒုတိယမျိုးချတာလေနော်အရသာအရင်ကောင်းတဲ့အတွက်နော်အဲ့တော့အကုန်သွားပြီဒါမဲ့သူကဒွေးတွေမျိုးချလိုက်သေးတာเนาะတရာယုံပဲเนาะတရာယုံဒါလည်းတရာဓမ္မဆိုတာစိတ်ရဲ့ကိစ္စပဲဇောကလည်းကိစ္စပဲเนาะဘုံတော့ကိစ္စတွေနောက်တစ်ခုကဘဝင်လည်းကိစ္စပဲเนาะဘဝင်ကြသွားတယ်ဒါမူလဘဝင်လို့ခေါ်ပါတယ်เนาะအဲ့တော့ဒါကိုရရင်ဦးဇင်းတို့ကတည်သွားပြီเนาะတည်သွားပြီဒါပဲဒါကိုကြည့်လိုက်ရင်ကိစ္စတွေတည်မယ်အဲ့တော့ဘဝင်ကိစ္စကိုလို့ဒီမှာဘဝင်ကိုကြည်ချင်းအပြင်သူနဲ့ဟိုတူတဲ့ပရိသန်တွေစုတီသုံးခုရသွားမယ်အဲ့တော့ပင်စရာဝဇန်းမှာเนาะအဝဇန်းဆိုတာတကားဖွင့်တဲ့ကိစ္စเนาะဥလက်ပေးတဲ့ကိစ္စအောင်လုပ်လို့မယ်နောက်တစ်ခုကသကဝိညာဉ်မြင်တဲ့ကိစ္စသောတာဝိညာဉ်အဲ့တော့ကြားတဲ့ကိစ္စခန္ဓာဝိညာဉ်အနတ်နံတဲ့ကိစ္စစိမဝိညာဉ်အရသာခံတဲ့ကိစ္စကာယဝိညာဉ်တွေ့ထိတဲ့ကိစ္စပြီးတော့တံပတိဆိုင်တံပတိဆိုင်ပေါ့တံတရားဆိုပါလေလက်ခံပြီးတော့စုံစမ်းတယ်တံတရားနာကိစ္စစုံစမ်းပြီးတော့
ဟုတ်တော့စမရချပြီးရင်အရှင်ဟုန်နဲ့ခံစားမယ်ဇောပြီးရင်အဲ့ဇောကိုအာယုံပြီးတော့ထပ်ပြီးတော့ခံစားမယ်တရားယုံပြီးရင်ဘဝင်နေကြသွားတယ်14ပါးဆိုတော့အဲ့ဒါပဲเนาะဘာမှခတ်တာမဟုတ်အဲ့တော့ဦးဇင်းတို့အဲ့ဒါကိုသွားမယ်เนาะညတို့မှတ်စုတယ်ကိုကြည့်ဒီမှာတော့ဦးဇင်းကဒီ PowerPoint ဖြစ်တဲ့အတွက်မှတ်စုတယ်နဲ့မတူမှတ်စုတယ်ပိုကောင်းတယ်အဲ့ဒီမှာဆိုရင်ကိစ္စတစ်ခုပဲဦးဇင်းပြထားတယ်ပုံမှန်ဆိုအဲ့ထဲမှာဆိုရင်မှတ်စုထဲမှာဆိုရင်ကိစ္စနဲ့ဌာနကိုတွဲပြထားတယ်ပြည်တဲ့နေကိစ္စအလုံးလုံးတဲ့စိတ်တွေ19ပါးရှိပါတယ်အဲ့ဒီစိတ်တွေကဘယ်မှာအလုံးလုံးလဲဆိုတော့သူ့ရဲ့နာမည်ကပြည်တဲ့နေဌာနလို့ခေါ်တယ်သူလုံးလုံးသူလုံးလုံးတဲ့နေရာကိုပြည်တဲ့နေဌာနလို့ခေါ်မယ်နော်ပြည်တဲ့နေဌာနလို့ခေါ်မယ်ပညာရေးကိစ္စကိုလုံးလုံးတဲ့ဌာနကိုပညာရေးဌာနအဲ့ပုံစံမျိုးပဲနော်ပြည်သင်တီဆိုတဲ့ကိစ္စကိုလှုပ်လှုပ်တဲ့နေရာကိုပြည်သင်တီဌာနလို့ခေါ်မယ်အဲ့တော့ဘဝတစ်ခုမှာအဲ့တော့ပြည်သင်တီဘဝင်သုတိနောက်ဆုံးမှာဦးဇင်းတို့နောက်ဆုံးဆုံးသက်တာပါလေသုတိဘဝတစ်ခုမှာဖြစ်တဲ့ပုံစံတိုင်းသွားရတာเนาะပထမဆုံးစတာကပြည်သင်တီပြီးရင်ဘဝင်နောက်ဆုံးကပါလေသုတိဒီသုံးခုကတူတယ်ပြည်သင်တီကိစ္စအလုံးလုံးတဲ့19စိတ်က19ပါးရှိတယ်လို့ပဲဘဝင်လည်း19ပါးသုတိယလည်း19ပါးတစ်ခုရရင်အကုန်ရမယ်နော် 3 in 1 လို့ခေါ်ပါဘောနော် 3 in 1ဟောနော်တစ်ခုရရင်အကုန်ရအဲ့တော့ဦးဇင်းတို့ပြိတ္တနေကိစ္စကိုအလုံးလုံးတဲ့စိတ်က19ပါးရှိပါတယ်ဘာတွေလဲဥပေက္ခတန်တေရဏစိတ်2ပါးမာဝိပတ်စိတ်10ပါးမဟာကောဝိပတ်စိတ်9ပါးပေါင်း19ပါးเนาะဒါပြိသနေကိစ္စကိုလှုပ်လှုပ်တယ်ဒါဦးဇင်းတို့ဟိုးပြိသန်တွေဝိသိမုတ်ပိုင်းကြရင်တော့ဦးဇင်းတို့သေးသေးပြန်လာမယ်ဒီမှာတော့ခင်ဗျားတို့မှတ်ထားရမယ်เนาะအဲ့တော့ဥပေက္ခတန်တေရဏ2ပါးရှိပါတယ်တဲ့အာကုတလဝိပတ်ဥပေက္ခတန်တေရဏ2ပါးအာဟိကုသလဝိပတ်ဥပေက္ခတန်တေရဏတပါဒီနှစ်ပါးကပြိတ္တနေကိစ္စအောင်လှုပ်လှုပ်တယ်ဦးဇင်းတို့အကုသလဝိပတ်အကုသိုလ်ရဲ့အကျိုးဥပေက္ခတန်တေရဏပြိတ္တနေကိစ္စအောင်လှုပ်လှုပ်ပါတယ်နာမည်ကတော့တန်တေရဏပဲဒါမဲ့သူကပြိတ္တနေကိစ္စအောင်လည်းလှုပ်လှုပ်တယ်ဒါဘယ်ပုံနေမှာဖြစ်တာလဲဆိုတော့အကုသိုလ်ရဲ့အကျိုးကြောင့်အပေပုံမှာဖြစ်နိုင်တယ်အပယ်လေးပုံပေါ့နော်အပယ်လေးပုံမှာဖြစ်နိုင်တယ်အဲကြောင့်အာကုသလဝိပတ်အာကုသိုလ်ရဲ့အကျိုးကြောင့်အပယ်ပုံမှာပြိတန်တေကိစ္စကိုလှုပ်လှုပ်တဲ့စိတ်ကအာကုသလဝိပတ်ဥပေက္ခတန်တေရဏတပါအပယ်လေးပုံကိုကြာစီတယ်နော်အပယ်လေးပုံမှာပြိတန်တေကိစ္စကိုအလှုပ်လှုပ်တယ်နော်နောက်တစ်ခုကဘာလဲဆိုတော့အာဟိကုသလဝိပတ်ဥပေက္ခတန်တေရဏကုသလဝိပတ်ဆိုကုသိုလ်ရဲ့အကျိုးပဲเนาะကုသိုလ်ရဲ့အကျိုးပဲဘယ်ပုံတွေကိုရောက်နိုင်လဲဆိုတော့လူပုံနဲ့စတုမာတဲ့ပုံကိုရောက်နိုင်သူကုသိုလ်ရဲ့အကျိုးကြောင့်လူပုံကိုရောက်လာတယ်ကုသိုလ်ရဲ့အကျိုးကြောင့်စတုမာတဲ့ပုံကိုရောက်တယ်နတ်ပုံကိုရောက်တယ်ဒါပေမဲ့လူစင်မမိဘူးနတ်စင်မမိဘူးပေါင်းချင်မှရှိမှာပေါ့เนาะမင်းတို့ပေါင်းချင်မှတွေ့နိုင်တယ်အเจ้าမှာလည်းဦးဇင်းတို့အများကြီးတွေ့တယ်เนาะစင်ကာပူရီယန်နေပါပဲအဲ့တော့ကန်ကောင်းလို့စင်ကာပူရောက်လာတယ်ဒါပေမဲ့လူစင်မမီဘူးအဲ့တော့တချို့ကအေးရာပူရာကိုမသိရှာကြဘူးဗျာနော်အေးရာပူရာကိုမသိရှာကြအောင်အဲ့တော့သူပြုံးရင်ကိုသဘောတွေကြာတယ်မိပါတွေကနော်ပြုံးရင်ကိုသဘောတွေကြာစားနိုင်ရင်ကိုသဘောတွေကြာအဲ့တော့ဘာမှမသိဘူးနော်ဘာမှမသိဘူးခုလိုအဘိဓမ္မာလိုလေးနဲ့တရားတွေသိဖို့နေနေတာကနော်အဲ့တော့တိပောက်ချီပေါ်စားပြီးတော့မှသူမသိချာကြအောင်ဒီနန်းထိုင်တင်လားဒါတော့တော်မြင့်သွားဒီနန်းထိုင်တင်ဒီနန်းထိုင်တင်နေလို့သိရင်တားမြင့်သွားပြီနော်တချို့ကဒီနန်းထိုင်တင်လားဘာမှမသိတာဒီနန်းမှာစကားပြောတင်လားဘာမှမသိတာနော်ဦးဖျောက်တက်နေတယ်ဒါဖေမေကတော့ကုသိုလ်ရအောင်ဆိုခေါ်ချလာတယ်သူမင်းနေကဖျားအာယုံယူပြီးတော့မှရွတ်နေရတာပေါ့နော်အဲ့ဒီမှာဝုဒ္ဓဝါဒလာလို့တယ်နော်ဝုဒ္ဓဝါဒနဲ့အဲ့တော့ဆိုတာကတော့ကံကောင်းလို့လူပုံရောက်လာတယ်။လူပုံတောင်းမှစင်ကာပူလိုတကယ့်နေရာကြီးရောက်လာတယ်နော်။ဒါစင်ကာပူဆိုရင်ဒါတန့်ပြန့်ပြီးတော့ချမ်းသာတဲ့နိုင်ငံပဲ။ရောက်လာတယ်။ဒါမဲ့လို့လူစင်မမိရှာဘူး။အဲ့လိုပုံကိုယ်ရဲ့ပြည်တန်တွေကဘာလဲဆိုတော့အာဟိ
ကုသလဝိပက်ကုသတော့ကုသပဲကုသရဲ့အကျိုးဒါမှမဟုတ်ဥပိ္ပခာတဏိရဏဖြစ်တယ်နော်ဥပိ္ပခာတဏိရဏဖြစ်လူစင်မမီဘူးဒါပေမဲ့တချို့ net တွေနော်တချို့ net တွေဆိုရင်နော်ကြောက်ကြောက်လန့်နဲ့ရှောက်ပြေးနေရတာနော်ဟိုနန်းကက်လိုက်ဒီနန်းကက်လိုက်ဟိုလူမျက်နှာတွေးလိုက်ဒီလူမျက်နှာတွေးလိုက်ရုပ်ကစိုးတွေနော်ရုပ်ကစိုးတွေရုပ်ကစိုးဆိုရင်ကိုအရင်အစမမြင်သေးဘူးဒါပေမဲ့အဲ့လိုအစမမြင်တဲ့ net တွေကိုနော်အဲ့တော့ခရပြီးတော့မှနေရစားတာတောက်ရလည်းမရှိရှာအောင်အဲ့တော့လူတွေကိုချိန်ချအောင်ပြီးတော့မှတခါလေးအစာစားအောင်လုပ်တယ်တစ္ဆတစ္စေတဲ့နော်မြန်မာတွေကတော့တစ္စေတဲ့နော်တစ္ဆဆိုတာချိန်ချောက်တာအစာလေးတစ်ခုစားဖို့အတွက်လူတွေကိုချိန်ချအောင်ပြီးတော့နော်လူတွေကိုချောက်လန့်ချောက်လန့်ပြီးတော့မှတစ္စေလို့ခေါ်တယ်နော်တစ္စေကလည်းအဲ့လိုတစ္စေဆိုပြီးတော့ခင်ဗျားတို့ဟိုစတုမာတဲ့ဆိုပြီးတော့เทนတော့မကြည့်လိုက်နဲ့အဲ့လိုပုံကိုရှိသေးတယ်เนาะ nested မမီတဲ့ပုံကိုเนาะတစေလို့ခေါ်တယ်เนาะပိတ္တာကိုတစေလို့လည်းခေါ်ပါတယ်အဲ့တော့6တဲ့ပိတ္တာကြီးလည်းရှိတယ်เนาะဒီမှာတော့စတုမာရဲ့ပုံမှာဝင်နေသို့တော့သူကတစေဖြစ်တချို့က15ရက်လောက်เนาะတပတ်လောက်အသက်ရှင်ပြီးသေသွားတယ်တချို့က15ရက်အသက်ရှင်နေပေါ့เนาะပြောချင်တာကတော့စတုမာရဲ့နတ်ပုံမှာဖြစ်ပေမဲ့လို့စတုမာရီနဲ့ပုံစံအပေါ်ပြောတာမဟုတ်ဘူးเนาะဒီမြေပြင်မှာရှိတဲ့စတုမာရီနဲ့တွေရှိတယ်เนาะအခုစဉ်ရုပ်ကစိုးတွေကိုစတုမာရီအမျိုးဝင်လို့ခေါ်တယ်เนาะပုံမတ်ထပုံမတ်ထအဲ့တော့မြေပေါ်မှာဖြစ်တဲ့နဲ့တွေပေါ့เนาะအဲ့တော့စောစောကဒီနက်စင်မမီတဲ့စောစောကနက်လေးတွေကြတော့သူများကက်ရက်ပြီးတော့နေရတယ်မစားမတော့ရပေါ့เนาะဒါအစဉ်တို့ကုသကံပဲအဲ့မှာစားရောက်ဆိုင်ကြီးဟီးနေစားတော့ကြတယ်ရာတကယ်သိယူစရာကြီးပစံမရှိ Twitter စားနိုင်လားစားနိုင်ဘူးကိုတော်အဲ့လိုဖြစ်နေတတ်တယ်เนาะကိုတော်အဲ့လိုဖြစ်နေတတ်တယ်ဒါကံမယ်เนาะသူ့ကြောင့်လဲချမ်းသာလိုက်တာစားခြင်းနေအဲ့တော့စားဆိုင်တော့မသွားတော့ဘူးအိမ်ကိုမာလိုက်တာဝတ်ခြင်းနေမသွားတော့ဘူးခလုတ်လေးနှိပ်လိုက်တယ်လွယ်ဘူးလားကုသွားကုသိုလ်꽈တယ်เนาะ꽈တယ်ဒီနေ့တောင်ပြောပြပါတယ်ဒီနေ့တောင်ဦးဇင်းတို့ကိုကနော်ဇာတုဌာနတွေကြီးတယ်နော်ချမ်းသာတယ်အဲ့တော့ဒါတာတွေအများကြီးရတယ်မမတက်ပါနဲ့ကို့ပေါ်ကိုကြည့်လိုက်အောင်အများကြီးရှိသေးတယ်နော်ဟောငါလာကလေးရဲ့လေဘာမှလည်းမရှိပါလားရရစားစားပေါ့နော်စေတဲ့ကြမတော့ပါနဲ့အောက်ကိုငုံကြည့်လိုက်တဲ့မင်းကုန်းဆရာတော်ကြီးရနော်ခင်ဗျားတို့လော်လေးရအောင်ပို့လိုက်သေးရလေမင်းကုန်းဆရာတော်ကြီးရနော်ဦးစင်းကအဲ့ဒါလေးကြည့်ပြီးတော့မှဆရာသမားပြောတာလေးသွားတရီရအဲ့တော့ဒီဦးစိတ်တရာဆရာသမားဒီရောက်ခစားပေါ့နော်စင်ကိုရောက်ခစားဆိုတော့တည့်တဲ့အချိန်မှာရွာဆရာသမားပြောတာပေါ့နော်သူတပည့်ရောက်သွားတယ်ဆိုတော့ဝမ်းသာတော့စုံမစားလေးရေးလိုက်ငါတပည့်ကြီးအပေါ်ရောက်နေတဲ့မြောက်ရအောင်တက်သွားတယ်အောက်ကငုံမကြည့်နဲ့အောက်ကငုံကြည့်မူတတ်တယ်မူပြီးကြတတ်တယ်เนาะသမားအဲ့ဒါသူဝမ်းတာတာပေါ့သူတပည့်တယောက်စင်ကိုရောက်သွားတယ်ဆိုအဲဆရာသမားရဲ့အချစ်เนาะဆရာသမားအဲ့နဲ့ဦးဇင်းကတော့ပြန်တွေ့လိုက်ပါတယ်အပေါ်ပဲရောက်ရောက်အပေါ်ပဲတက်တက်အောက်ပဲဆင်းဆင်းအရေးကြီးတာပါလေပျော်ဖို့ပဲเนาะလာကတွေများသည်ဖြစ်စေ၊နည်းသည်ဖြစ်စေ၊ဘာရေးကြည့်ရလဲပြောဖို့ပဲเนาะ။ယာတို့ကြည့်သည်ဖြစ်စေ၊သိသည်ဖြစ်စေပြောဖို့ပဲ။အဓိကတော့အဲ့ဒါပဲပျော်ရှင်မှုပဲเนาะပျော်ရှင်မှု။စောစောကစတုမာရီနဲ့ဘုံမှာဖြစ်ပေမဲ့လို့အဲ့တော့အာဟိတ်ကုသလဝိပက်ကုသရဲ့အကျိုးကြောင့်စတုမာရီဘုံမှာဖြစ်ပေမဲ့လို့သူနတ်စင်မမိဘူးเนาะ။မမိတဲ့အတွက်သူ့ရဲ့ပြိတန်တွေကဘာလဲဆိုတော့အာဟိတ်ကုသလဝိပက်ဥပိ္ခာတန္တိရဏเนาะအာကုသလဝိပက်ဥပိ္ခာတန္တိရဏကအပယ်လေးပုံကိုဖြစ်စေတယ်အာဟိတ်ကုသလဝိပက်ဥပိ္ခာတန္တိရဏကလူဘုံနဲ့စတုမာရဘုံမှာလူအဖြစ်နတ်ဖြစ်ကိုရနိုင်တယ်သို့တော့လူစင်မမိဘူးနတ်စင်မမိဘူးဒီလေးမှတ်ထားမယ်เนาะနောက်တစ်ခုကမိုင်းပတ်စိတ်၈ပါးတဲ့ဒီမိုင်းပတ်စိတ်၈ပါးကလူတွေရဲ့ပြိတ္တနေစိတ်နတ်တရားပြိတ္တနေစိတ်အဲ့မှာပြိတ္တနေထဲမှာတော့မှညာနာတံပြုတ်ညာနာဝိပယုတ်ကွဲသေးတယ်
ညာနာဝိပျောက်ဆိုရင်ညာမရှင်ဘူးညာထိုင်းမယ်ပေါ့နော်ညာနာတန်ပျောက်ဆိုရင်ညာကောင်းညာကောင်းတဲ့ပုံကိုယ်တွေတောင်မှအစင်းစင်ရှိသေးတယ်နော်တချို့ကညာအရင်ကောင်းတယ်မြုံကျင်နေလောက်အောင်ကောင်းတယ်နော်ချွာညာထိုင်းတယ်မြုံကျင်နေလောက်အောင်ထိုင်းတယ်ဒါလည်းမျိုးရှိတယ်နော်နားလည်းပေးရမှာပေါ့နော်နားလည်းပေးရမှာအဲ့တော့ပြောချင်တာကတော့အဲ့တော့ညာနာတန်ပြောက်နဲ့ပြည်တဲ့နေရင်မာဝိပက်ညာနာတန်ပြောက်နော်ညာကောင်းရင်မာဝိပက်ညာနာတန်ပြောက်တခုခုပေါ့နော်တချို့ကပျော်ပျော်နေတဲ့တောမနတာပေါ့တချို့ကဒီဒီနဲ့ဥပိ္ခာပေါ့နော်ဥပိ္ခာမျိုးရှိမှာပေါ့တချို့ကထထထထထထတန်တန်နဲ့လုပ်တယ်လောလောတဲ့ခါပေါ့နော်ဝိရိယကောင်းအသင်္ခါရီကထုံထုံထိုင်တိုင်းနဲ့နော်အလုပ်ကိုလည်းကတ်ပြီးမှလုပ်တယ် last minute ပေါ့နော်last minute တော့မြန်မာတွေအများစုဥစဉ်ပါဝင်ဝရိယနေတာပေါ့နော်ဘာလဲဆိုတော့ဝရိယနေတာသတင်္ခါရိကနော်သတင်္ခါရိကဆိုတော့မျိုးမျိုးရှိတာပေါ့နော်မျိုးမျိုးရှိတာအဲ့တော့ my basic 7ပါးကလူပုံမှာနော်လူစဉ်မိတဲ့ပုံကိုယ်တွေပေါ့နတ်ပြည်မှာနတ်ပြည်ချောင်းထက်မှာအဲ့တော့အစင်မြင်တဲ့နတ်တွေရဲ့ပိဋကနေစီဖြစ်ပါတယ်နော်ပိဋကနေစီဖြစ်ပါတယ်မဂ္ဂုတ်ပစိတ်၈ပါးထဲမှာဒုပါဒရဤပစိတ်ဘယ်နှပါလဲ၅ပါးအရုပါဒရဤပစိတ်၄ပါးအဲ့တော့ဒုပါဝဆရစိတ်၅ပါးကဒုပဗျံမဘုံဒီမှာပြိတ္တနိကိစ္စအောင်လှုပ်လှုပ်တယ်အဲ့ဒီဘုံဒီမှာဖြစ်ခဘဝင်ကိစ္စအောင်လှုပ်လှုပ်အဲ့ဒီဘုံတွေကနေတည်တဲ့အချိန်မှာသုတိကိစ္စအောင်လှုပ်လှုပ်နော်သုတိကိစ္စအောင်လှုပ်လှုပ်နောက်တစ်ခုကအရုပဝိပဿနာ၄ပါးဒီ၄ပါးကအရုပဗျာမပုံမှာဖြစ်ခိုက်ပိဋကနေကိစ္စအောင်လှုပ်လှုပ်မယ်သုတိကိစ္စအောင်လှုပ်လှုပ်မယ်ဘွင်ကိစ္စအောင်လှုပ်လှုပ်မယ်เนาะသူတို့ကိစ္စ၃ခုပဲလှုပ်တယ်မဂ္ဂဝိပဿနာ၉ပါးကကိစ္စ၃ခုပဲအလုပ်လှုပ်တယ်ကိစ္စ၃ခုပဲဒါခဏထားလိုက်တော့เนาะခဏထားလိုက်တော့ဒါဆိုလို့ရှင်ဦးဇင်းတို့မိုင်းပဿိတ်မဂ္ဂဝိပဿနာ၉ပါးကဗျာမကြီးတွေရဲ့ပိဋကနေစိတ်ဖြစ်ပါတယ်မိုက်ပစိတ်၈ပါးကလူစဉ်မိတဲ့လူတွေအဲ့တော့အစင်မြင့်တဲ့နတ်တွေရဲ့ပရိသတ်နေစိတ်ဖြစ်ပါတယ်။ဥပိ္ခာတဏိနာစိတ်၂ပါးထဲမှာအာကုသူရဲ့အကျိုးဖြစ်တဲ့ဥပိ္ခာတဏိရနာကအပယ်လေးပုံရဲ့ပရိသတ်နေစိတ်ဖြစ်ပါတယ်။အာဟိကုသလဝိပက်ကုသူရဲ့အကျိုးတော့ဖြစ်ပါရဲ့တဏိရနာဖြစ်နေတယ်။ဥပိ္ခာတဏိရနာအဲ့ဒီစိတ်တွေကအဲ့တော့လူပုံရဲ့စတုမာရိနတ်ပုံရဲ့အဲ့တော့လူစင်မမီနတ်စင်မီတဲ့ပုံကိုယ်ကြီးကပိဋကနေဖြစ်ပါတယ်။လောက်စီလူစုံရလောက်ပါတယ်နော်။အဲ့တော့ပိဋကနေကိစ္စကိုအလုပ်လုပ်တဲ့စိတ်က19ပါရှိတယ်။အဲ့တော့အသက်ရှင်စေခဏဆိုရင်ဘဝင်ကိစ္စကိုလုပ်လုပ်ပါတယ်19ပါ။နောက်ဆုံးအချိန်မှာသုတိကိစ္စကိုလုပ်လုပ်ပါတယ်။အဲ့တော့သူက3မျိုးရှိတယ်။3မျိုးလုပ်လုပ်မယ်နော်။အကြံပြင်းပေါ့နော်။3မျိုးလုပ်ဒါအောင်မှတ်ထားမယ်။အဲ့တော့ပိဋကနေကိစ္စ၊ဘဝင်ကိစ္စ၊သုတိကိစ္စကိုလုပ်လုပ်တော့စိတ်19ပါ။ဘာတွေလဲ။ဥပေက္ခတန္တေနာစိတ်၅ပါးမာဝိပတ်စိတ်၈ပါးမဟာကောဝိပတ်စိတ်၉ပါး၁၉ပါးเนาะ၁၉ပါးနောက်တစ်ခုကဘွင်ကဆလနာဘွင်ကုပိစေရာပင်စဒွါရာဝဇံဒီမှာဆိုအာဝဇံကိစ္စလာပြီเนาะအစင်လိုက်သွားတယ်เนาะစစ်ပစ်စင်တိုင်းအစင်လိုက်သွားတယ်အာဝဇံကိစ္စအာဝဇံကိစ္စကိုလှုပ်လှုပ်တာ၂ပါးရှိမယ်ကျမတို့အောင်စံပါတာကပင်စရတာဝဇံရေမနောရတာဝဇံရေပင်စဆိုတာပင်စဒွါရဆိုတာတကားငါပေါ့စကုတ္တရကနာစီမှာကာယအဲ့ဒါမှဆိုရင်ပင်စရတာဝဇံကတကားဖွင့်ပေးမယ်မနောဆိုတာစိတ်မနောဒွါရစိတ်တကားပေါ့စိတ်တကားပေါ့ကိုမနောရဝဇံကတကားဖွင့်ပေးမယ်အဲ့တော့အောင်စံကိစ္စကိုလှုပ်လှုပ်တာနှစ်ပါးရှိတယ်ဗာလေလေပင်စရရဝဇံမနောဒရဝဇံဒေါအောဇံတွေးလို့ခေါ်ပါတယ်เนาะဒါဥစဉ်တို့ဘာမှခက်တဲ့ကိစ္စမဟုတ်ဘူးเนาะနောက်စကုဝိညာဉ်တွေးကဒသနာကိစ္စကိုလှုပ်လှုပ်တယ်ဒသနာဆိုမြင်ခြင်းကိစ္စเนาะဒသနာဆိုမြင်ခြင်းကိစ္စနှစ်ပါနောက်တဝနာကိစ္စမဆူဆောင်တဲ့ကိုပြန်ကြည့်เนาะတဝနာကိစ္စသောတဝိညာဉ်เนาะသောတဝိညာဉ်ကြားတဲ့ကိစ္စကိုလှုပ်လှုပ်သရဝိညာဉ်ကတဝနာကိစ္စကြားတဲ့ကိစ္စအလုပ်လုပ်မယ်နှစ်ပါးရှိမယ်ကုသိုလ်ရဲ့အကျိုးအာဟုသိုလ်ရဲ့အကျိုးနောက်ဃာနဝိညာဉ်တွေကဂာယနာကိစ္စနော်အနံ့ရှုတဲ့ကိစ္စအလုပ်လုပ်
ဇီဝဝိညာဉ်တွေကတာယနာကိစ္စအဲ့တော့အယတာခန္ဓာကိစ္စကိုလုံးကာယဝိညာဉ်တွေကဖုဒနာကိစ္စတွေ့ထိတဲ့ကိစ္စကိုလုံးတံပရိဆိုင်တွေကတံပတိဆိုင်ကိစ္စလုံးလုံးမယ်တန်တီရဏ၃ပါးကတန်တီရဏကိစ္စကိုလုံးလုံးမယ်အဲ့ထက်မှာနံပါတ်၉ကဘယ်လိုရေးထားလဲတံပတိဆိုင်ကိစ္စလားတံပတိဆနာကိစ္စလားတံပတိဆိုင်ဒါဆိုရတယ်တံပတိဆိုင်လည်းရတယ်တံပတိဆနာလည်းရတယ်နော်တံပတိဆနာလည်းရတယ်တန်ရဏ၃ပါးကတန်ရဏကိစ္စကိုလုံးလုံးမယ်မနောဒရဝဇန်ကဒီမှာလာပြီမနောဒရဝဇန်ကပင်စဓာရမှာဖြစ်စကုတ္တရကနာဇိမကာယဆိုတဲ့ပင်စဓာရတကားငါးပေါက်မှာဆိုရင်ဆုံးဖြတ်တဲ့ကိစ္စကိုလုံးလုံးမယ်ဟုတ်တော်ကိစ္စမနောဒွာရမှာဆိုရင်တော့ तू อ่ะတကားဖွင့်တဲ့ကိစ္စကိုလုံးလုံးမယ်တကားဖွင့်တဲ့ကိစ္စကိုလုံးလုံးမယ်ဒီမှာဝှထောဆိုတာကဆုံးဖြတ်တဲ့ကိစ္စဘယ်စိတ်ကလောက်တာလဲဆိုတော့မနောဒွာရဝဇန်ကိစ္စမနောဒွာရဝဇန်စိတ်ကလောက်တာဘယ်ချိန်လဲဆိုတော့ပင်စဒွာရမှာဆုံးဖြတ်တဲ့ကိစ္စကိုလုံးလုံးတယ်ဆုံးဖြတ်ပြီးတော့ဘာလုပ်မလဲခံစားမယ်ဆိုနော်ဆိုအာယပယကိုအရှင်ဟုန်နဲ့ခံစားတာဒေါသဖြစ်ခြင်းချင်းလည်းဖြစ်လိုက်လောဘဖြစ်ခြင်းချင်းလည်းဖြစ်လိုက်ကုသိုလ်ဖြစ်ခြင်းချင်းလည်းဖြစ်လိုက်အရှင်ဟုန်နဲ့ခံစားတာเนาะအဲ့တော့ဘာ၄လဲဆိုတော့အကုသိုလ်စိတ်12ပါးကုသိုလ်စိတ်20ပါးဖို့စိတ်၄ပါးအောဇံတွေးကျင်သောကရိယာစိတ်18ပါးအောဇံတွေးကျင်သောကရိယာစိတ်18ပါးအလုံးပေါင်းတော့55ပါးဇောစိတ်55ပါးရှိပါတယ်။ဘာတွေလဲ?အကုသိုလ်စိတ်12ပါး၊ကုသိုလ်စိတ်20ပါး၊ပိုစိတ်4ပါး၊အောဇံတွေးကျင်သောကရိယာစိတ်18ပါးပေါင်း55ပါးဖြစ်ပါသည်။ဒါဥစဉ်ကပြားလေးရေးထားတယ်။ကုသိုလ်အကုသိုလ်ပိုကရိယာအောဇံတွေးမပါပြန်ကြည့်အောင်မယ်။ဥစဉ်ကိုပိုင်ကပြားဟုတ်ဟုတ်ချင်မှလည်းဟုတ်မယ်။ဆရာတော်ဥဝိုင်မသာရရဲ့ကြပြဖြစ်မယ်ထင်တယ်။ပြင်ကြည့်အောင်မယ်နော်။မဟုတ်ရင်တခုဖြစ်တော့ပြင်ကြည့်အောင်။ကုသိုလ်အကုသိုလ်ဖို့ကရိယာအောဇံတွေးမပါ။ကုသိုလ်ဆိုတော့ဘယ်နှပါလဲ ?20 ပါ။အကုသိုလ်ဆိုတော့12ပါ။ဖို့ဆိုတော့ကရိယာ20အဲ့20ထဲမှာအောဇံတွေးကိုနှုတ်လိုက်တဲ့အောဇံတွေးမပါတဲ့လွယ်ဦးလားအဲ့တော့ဇော55ပါးကိုဥစဉ်တို့အလွယ်နည်းနဲ့မှတ်မယ်ဆိုရင်ဆိုတဲ့မောင်ကုသိုလ်အာကုသိုလ်ဖို့ကရိယာအောဇံတွေးမပါထပ်ဆိုမယ်ကုသိုလ်အာကုသိုလ်ဖို့ကရိယာအောဇံတွေးမပါတဲ့နော်ဒါဆိုရသွားပြီ55ပါးအဲ့ကြောင့်မို့သူဇောကိစ္စအလုပ်လုပ်တာကကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်ကရိယာတွေလည်းဖြစ်နိုင်ပါတယ်။နောက်ဝိပတ်ထဲမှာတောင်းမှဖို့စိတ်လေးပါပါတယ်နော်ဖို့စိတ်လေးပါပါတယ်။ဟုတ်ပြီ။ပြီးရင်ဇောပြီးရင်ဗာလဲတရားယုံနဲ့တရားယုံဆိုတာကအဲ့ဇောယူတဲ့အာယုံအာယုံကအင်အားကြီးမယ်ဆိုရင်ထပ်ယူပြီးတော့ခံစားတာ။အဲ့ဒါကိုပိဋ္ဌိဘဝင်ကလို့ခေါ်ပါတယ်။ပိဋ္ဌိဆိုတာနောက်ကျော်ဘဝင်ကဆိုတာဘဝင်ပေါ့။ဘဝင်မယ်ဘဝင်နဲ့တူတဲ့စိတ်တရားယုံကိစ္စဘယ်နှပါးရှိလဲဆိုတော့7ပါးရှိပါတယ်မာဝိပတ်စိတ်8ပါးရယ်တန်တိရဏ3ပါးရယ်เนาะတန်တိရဏ3ပါးရယ်တရားယုံကိစ္စကိုလှုပ်လှုပ်တဲ့အခါမှာ तू ကဦးဇင်းတို့ဦးဇင်းတို့ဆိုပါစို့မာဝိပတ်ပထမစိတ်နဲ့ပြည်တည်နေရင်ကိုယ့်ရဲ့တရားယုံလဲမာဝိပတ်ပထမစိတ်ပဲเนาะကိုကမာဝိပတ်ဒုတိယစိတ်နဲ့ပြည်တည်နေခဲ့ရင်ကိုယ့်ရဲ့ဘဝင်ကလည်းမာဝိပတ်ဒုတိယနော်မလေးဆန်လေးတကောင်ကအဲ့တော့တရားဝင်ကြတယ်တခုကိုစားတောက်စရာတွေ့လို့နော်မိတွေနှံ့ပြီးတော့မှသဘောရကြနိုင်မလားသဘောရကြတယ်တရားဝင်ဖြစ်တယ်အဲ့တော့ तू ကသူ့ရဲ့ပြည်တည်ကအကုသလဝိပတ်ဥပိ္ခာတန်တိရဏဆိုတော့အကုသလဝိပတ်ဥပိ္ခာတန်တိရဏဆိုတော့သူ့ရဲ့တရားဝင်လည်းဘာဖြစ်မလဲအကုသလဝိပတ်ဥပိ္ခာတန်တိရဏအဲ့လိုသွားမယ်နော်အဲ့လိုသွားမယ်အဲ့
ဲ့ဒီမှာမှတ်ဖို့ကတရားယုံနဲ့ပရိသတ်နေဝင်သုတိကိစ္စနဲ့꽌တယ်အဲ့တော့ပရိသတ်နေဝင်သုတိကိစ္စ19ပါးရှိတယ်အဲ့ထက်မှာမဂ်ကုတ်ဝိပဿနာ9ပါးပါတယ်တရားယုံနဲ့မှာမဂ်ကုတ်ဝိပဿနာ9ပါးပါလားမပါဘူးအဲ့ကြောင့်မို့ခုကလေးမှတ်ခဲ့ဗျမာကြီးတွေကတရားယုံမကြဘူးဗျမာကြီးတွေကတရားယုံမကြဘူးအဲ့တော့ဦးဇင်းတို့ဖျားရမ်းတာတွေလည်းတရားယုံမကြဘူးဖျားရမ်းတာတွေလည်းတရားယုံမကြဘူးဦးဇင်းတို့ကတာမန်ပုဂ္ဂိုလ်တွေဒါဦးဇင်းတို့ကလားနော်တခုကိုကြိုက်တဲ့အာယုံဆိုရင်ထက်ယူတာဖျားရမ်းတာတွေကအဲ့တော့လှုပ်ရှားရှိတာလှုပ်လိုက်တယ်ဒါကိုတေကြတယ်နော်သမြုပ်ပြန်နေမရှိဘူးเนาะမရှိဘူးလှုပ်တင်လို့လှုပ်လိုက်တယ်ပြောတင်လို့ပြောလိုက်တယ်တရားယုံဆိုမရှိဘူးเนาะဒါလေးမှတ်ထားပေါ့ဒါကတော့ဘုဒ္ဓတာပေါ့เนาะဘုဒ္ဓတာပေါ့ဦးဇင်းတော့မဟုတ်ဘူးမနေ့ကတယောက်ကကိုယ့်ကိုပြောလိုက်တယ်တနှုံနှုံနဲ့เนาะဖြစ်တယ်ဇောရီဖြစ်အဲ့မှာတရားယုံနေဆက်ဖြစ်เนาะသမြုပ်တွေပြန်เนาะဒါဦးဇင်းတို့လော်ကီလူသားတွေရဲ့တဘာဝမြန်မာကြီးတွေကရမ်းငြိမ်သွားပြီเนาะငြိမ်သွားတဲ့အတွက်တရားအောင်မကြဘူးအဲကြောင့်တရားယုံမှာမဂ်ကုတ်ဝိပဿနာကိုပေါ့မပေါ့ဒါလေးမှတ်ထားနော်ဟုတ်ပြီအဲ့တော့သုတိရတော့စောစောဦးဇင်းပြောခဲ့တဲ့ဟာပဲအဲ့တော့စောစောပရိသန္တိကိစ္စတက်တဲ့15ပါး19ပါးနဲ့အတူတူပဲနော်အတူတူပဲအဲ့တော့ရံကိစ္စတက်တဲ့စိတ်ကဘယ်နှပါးလဲ7ပါးပါးလေးလဲမာယိပစိတ်10ပါးတန္တိရဏစိတ်3ပါးဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှင်ဦးဇင်းတို့စိတ်တွေကိုကိစ္စဌာနနဲ့ဝေဖန်လိုက်တယ်။ဦးဇင်းတို့ဒီမှာတော့ကျင်းတဲ့အတွက်ဦးဇင်းတို့ကိစ္စနဲ့ဌာနကိုတွေ့မပြနိုင်ဘူး။မှတ်စုတွေမှာပြထားတယ်နော်။မှတ်စုတွေမှာပြထားတယ်။ပြီးမှအဲ့ဒါကိစ္စခဏထားလိုက်အောင်နော်။ခဏထားလိုက်အောင်။အဲ့ဦးဇင်းတို့ပထမဆုံးပြန်သွားမယ်။ပြန်သွားမယ်။ရေးကြည့်တဲ့ပိုင်းရောက်လာ ये ये चीज़ें पाएं यार अभी brainstorming लो आ रहा हूँ मैं ना मेरे उन लोगों लोग कह रहा हूँ मैं उन लोगों लोग कह रहा हूँ उसे हैं ललू जैसे हम लोग बुझा क्योंकि मेरे तेज़ा नाटा ना तेज़ा नाटा हम भी रो मा नाले द्वारे ललू जैसे हम लोग महोई क्योंकि मेरे शूट है ना डिपेंड रो शूट है डी कैसा देंगा रो शूट है ऐडो प्रीतन ये कैसा को लो लो डागा पने बाले19ပါနော်19ပါဒီ19ပါတည်ပင်ဘွင်ကိစ္စကိုလည်းလှုပ်လှုပ်တယ်သုတိကိစ္စကိုလည်းလှုပ်လှုပ်တယ်အဲ့တော့တစ်ခါတည်းမှတ်လိုက်ပေါ့ဒီ19ပါကကိစ္စ3ခုလှုပ်လှုပ်တယ်နော်ကိစ္စ3ခုလှုပ်လှုပ်တယ်ခုဦးဇင်းတို့ပြန်ဝေဖန်တော့မှာ5ကိစ္စလှုပ်လှုပ်တဲ့စိတ်4ကိစ္စလှုပ်လှုပ်တဲ့စိတ်3ကိစ္စ2ကိစ္စ1ကိစ္စဒီလိုလာတော့မှာနော်လာတော့မယ်ဆိုတော့ဦးဇင်းတို့ကိစ္စတွေကိုတွက်တော့မယ်ဒီ19ပါးကကိစ္စ3ခုကိုလှုပ်လှုပ်တယ်တဲ့မှတ်ထားလိုက်။ဘာကိစ္စတွေလဲ?ပရိသန္တေ၊ဘဝင်၊သုတိကိစ္စ3ခုလှုပ်လှုပ်သွားပြီနော်။ခေါင်းထဲမှာဒီ19ပါးကိုမှတ်ထား။ဘာတွေလဲ?ဥပေက္ခာ၊တန္တရဏစိတ်2ပါး၊မာယိပစိတ်10ပါး၊မဂ္ဂဝိပစိတ်9ပါး။ဟုတ်ပြီနော်။3ကိစ္စလှုပ်လှုပ်သွားပြီ။အဲ့တော့ဒီနံပါတ်1ပြီးသွားပြီ။နံပါတ်နောက်ဆုံး14လည်းပြီးသွားပြီနော်။ကိုနံပါတ်3ထဲမှာစောစောစိတ်တွေပါလားစကောကပါလားမပါဘူး4ထဲမှာရောမပါဘူး5ထဲမှာရောတဝနာသောတာဝိညာဉ်6ကာဏဝိညာဉ်ပါလားမပါဘူးခွန်ရောစေဝဝိညာဉ်မပါဘူး7ရော9 10အကုန်ပါလားမပါဘူးဘာပါလဲတန္တိရဏပါတယ်တန္တိရဏ3ပါဒီမှာ3ပါအဲ့တော့စုံစမ်းတဲ့ကိစ္စကိုလှုပ်လှုပ်တာက3ပါရှိပါတယ်အဲ့ဒီ3ပါထဲမှာစောစောကပရိသနေပွင့်သုတိကိစ္စကိုလှုပ်လှုပ်တယ်ဆိုတဲ့အထက်မှာတန္တိရဏဘယ်နှပါပါလဲပါလေဥပေက္ခာတန္တိရဏဒီမှာဆိုရင်တန္တိရဏ3ပါကိုခွဲလိုက်တော့ဥပေက္ခာတန္တိရဏ2ပါရေတောမနတတန္တိရဏ2ပါရေအဲ့တော့စောစောကဥပေက္ခာတန္တိရဏ2ပါးကပရိသန္တေပွင့်သုတိကိစ္စ3ခုကိုလှုပ်လှုပ်တယ်။
တရားတဏှိနခိစာကိုလည်းပဲသူလုပ်တယ်ဘယ်နှခုဖြစ်သွားပြီလဲလေးခုဖြစ်သွားပြီနော်စိတ်တစ်ခုတည်းနဲ့လေးခုကိုင်းခိစာလေးကိုလုံးလုံးတယ်နော်ခိစာလေးကိုလုံးလုံးတယ်နော်သောမနတတန်တိရဏတော့ဒီမှာတစ်ခုထားလိုက်အောင်ခဏထားလိုက်အောင်နော်ခဏထားလိုက်နံပါတ်7ကိုကြည့်လိုက်စောစော19ပါးထဲမှာဟုတ်တော့ပါလားပိစရဝဇန်ပါလားမပါဘူးဇောထဲမှာရောပါလားကြည့်လိုက်မပါဘူးเนาะဇောလည်းမပါဘူးနောက်တစ်ခုကတရားယုံတရားဝင်ထဲမှာမိုင်းပတ်စိတ်၈ပါးတဏှိရဏ၃ပါးဆိုတော့၁၉ပါးထဲမှာပါလားပါတယ်ဘာတွေပါလဲမိုင်းပတ်စိတ်၈ပါးပါမယ်တဏှိရဏ၃ပါးတဲကဥပိ္ပခတဏှိရဏ၂ပါးပါဒါဆိုရင်ဆိုတော့ဥပိ္ပခတဏှိရဏ၂ပါးကပရိသနေပွင့်သုတိတန္တိရဏကိစ္စအပြင်နောက်တော့မလုပ်သေးလေတရားယုံကိစ္စကိုလုံးလုံးတယ်ဘယ်နှကိစ္စလုံးလုံးလဲငါးကိစ္စလုံးလုံးတယ်2015ခုနှစ်ကမိကုံမေးတယ်မန်နေဂျာနဲ့တူသောစိတ်ကိုရေးသား၍မန်နေဂျာဆိုတော့မလုံးရှုပ်လားမလုံးရှုပ်တယ်အလုပ်ကိစ္စတွေအများများတယ်အဲ့တော့ကိစ္စအများဆုံးစိတ်ဆိုဘယ်စိတ်ဥပိ္ပခာတန္တိရဏအဲ့လိုမျိုးကြတော့ဦးဇင်းတို့ကဒါကဟိုနင်းလေးလက်ဆန်းပြထားတာပေါ့နော်မိကွန်းဆရာတော့လက်ဆန်းပြထားဆိုတော့လူတွေကမေးကြတာပေါ့အကြောင်းသားတွေကဒါဘာလဲပေါ့လေမန်နေဂျာနဲ့တူသောစိတ်ဆိုဦးဇင်းတို့တော့မှစာပိုင်းဇွေးစွားဖြစ်တယ်နော်နောက်ပိုင်းကြတော့ဟိုဒါပကိန်းပိုင်းမေးထားတယ်ပေါ့နော်မေးထားတယ်ဆိုတော့မန်နေဂျာဆိုတော့အလုပ်ရှုပ်တယ်ကိစ္စတွေများတယ်ပေါ့ဒါဆိုရင်သိကြတယ်เนาะပြီးရင်မေးခွန်းနဲ့မှပါပါလိမ့်မယ်เนาะအဲ့ကြတော့ဦးဇင်းတို့ကဟိုတက်ရကြည့်တော့မပြောဘူးပေါ့အကြောင်းသားတွေကိုပြောလိုက်ရတယ်မန်နေဂျာဆိုတော့အလုပ်မများဘူးလားအဲ့လောက်ပဲအဲ့လောက်ပဲကျန်တဲ့ကတော့ကိုယ့်ကိုစဉ်းစားတယောက်ကမေးလဲဦးဇင်းတို့တယောက်နဲ့ပြောလို့မရအောင်ဖယ်ရဖြစ်အောင်ပေါ့เนาะအဲ့ဒါအရင်လက်ခတ်လို့ဒါတော့ဆိုတော့ပြောခွင့်ရှိတယ်เนาะကျန်နေဟာမေးလိုက်ရင်တော့လုံးဝပဲဆိုလုံးဝမပြောအောင်เนาะခင်ဗျားတို့လည်းဘယ်သူမှအာမကိုနဲ့เนาะအဲ့တော့ဘီးဓမ္မာဆောင်ဝဲဖြည့်တယ်ဆိုတာဂျိုတာမှု 100% ပဲเนาะ 100% ဖြစ်နေရမယ်အဲ့တော့ကိုကကုသလောဓမ္မောအကုသလဓမ္မတမဖြစ်စေနဲ့เนาะကုသိုလ်ကြောင့်အကုသိုလ်မဖြစ်စေနဲ့ခင်ဗျားဒါအရေးကြီးတယ်เนาะမအောင်နေเนาะမအောင်နေအဲ့တော့စောစောဟာလေးကြတော့နေလေးရန်ခတ်လို့เนาะဒါလေးကတိတ်ဖယ်ရမဖြစ်ဘူးပေါ့နော်။လောက်ကြီးခတ်တဲ့ဟာဆိုတော့ဦးဇင်းတို့နည်းလေးပေါ်ပေးရတာပေါ့နော်။အဲကျောင်းသားတွေကအော်ပြီးတော့ပြောပေးလိုက်တယ်။မန်နေဂျာဆိုတော့လို့အလုံးမရှုပ်ဘူးလား။အလုံးရမ်းရှုပ်တယ်လောက်ပဲ။ကျန်တဲ့ကတော့ကိုယ်တွေးတော့နော်။အဲပြောချင်တာကတော့ဥပိ္ပခာတန္တိရဏစိတ်ကပရိသနေပွင့်သုတိဆိုတဲ့၃ခု။အဲ့အပြင်တန္တိရဏဆိုတဲ့စုံစမ်းတဲ့ကိစ္စကိုလည်းလှုပ်လှုပ်တယ်။တရားယုံဆိုတဲ့နော်။အဲ့တော့ဒီဒရာယုံဆိုတာစမြုပ်ပြန်တဲ့ကိစ္စပေါ့နော်လက်လုံးလုံးတယ်ငါးကိစ္စလုံးလုံးတယ်နော်ငါးကိစ္စလုံးလုံးတယ်နံပါတ်14ရတော့ပြောပြသားနော်နံပါတ်14ပြောပြသားအဲ့တော့တခုဆွဲထုတ်လိုက်ဥပိ္ပခာတန္တိရဏစိတ်2ပါးကငါးကိစ္စလုံးလုံးမယ်ဘာတွေလဲပရိသန္တိပဝင်းသုတိတန္တိရဏဒရာယုံငါးကိစ္စလုံးလုံးမယ်အဲ့တော့အဲ့တော့ဒီမှာသုတိစိတ်14ကိုကြည်လိုက်။မိုင်းပတ်စိတ်7ပါးမပါဘူးလား။ပါတယ်။မိုင်းပတ်စိတ်7ပါးဒါဆိုရင်ကိစ္စ3ကိုလုံးလုံးမယ်။ဗာလဲ။ပရိသန္တိဘဝင်သုတိနောက်ထပ်မိုင်းပတ်စိတ်7ပါးပါတဲ့နေရာရှိသေးလား။ဗာလဲ။တရားယုံ။သူကမိုင်းပတ်စိတ်7ပါးကလေးကိစ္စလုံးလုံးမယ်။ဗာဒီလဲ။ပရိသန္တိဘဝင်သုတိတရားယုံ။စိတ်လေးထဲထားနော်။မင်းတို့အာနာရတော့ပြည့်နေပြီဆိုပြီးတော့ခင်ဗျားတို့ရော့သွားလိမ့်မယ်မရော့သေးနဲ့နော်မရော့သေးနဲ့တခါတည်းပြီးသွားအောင်နော်အဲ့တော့မိုင်းပတ်စိတ်၈ပါးကကိစ္စ၄ခုကိုလုံးလုံးမယ်ပိဋကနေပွင့်သုတိကိစ္စရယ်ဒရာယုံကိစ္စရယ်နော်ပြီးသွားပြီ၄၄ကိစ္စလုံးလုံးတယ်အဲ့တော့ဒီမှာမဂ်ကိုပတ်စိတ်၉ပါးတဲ့နော်မဂ်ကိုစိတ်၉ပါးကကိစ္စဘယ်နှခုလော့လဲဆိုတော့ပိဋကနေပွင့်သုတိဆိုတဲ့ဒါကသိကြတယ်နော်ဒါကသိကြတယ်ကျန်တဲ့အကွက်တွေမှာကျန်တဲ့နံပါတ်တွေမှာရှိလားဆိုတော့မရှိဘူးမရှိတဲ့အတွက်သူက
မဂ်ဝိပဿနာ၉ပါးကကိစ္စ၃ခုပဲအလုပ်လုပ်ဗြဟ္မာပြီမာဖြစ်ခိုက်ပရိသန္တိဗြဟ္မာပြီမာဖြစ်ခိုက်ဘဝင်ဗြဟ္မာပြီမာတည်တဲ့အချိန်ဖြစ်ရင်သုတိဒါပဲလုပ်လုပ်အဲ့ဒါကြောင့်မို့ဦးဇင်းတို့ကပြီးခဲ့တဲ့အပတ်ကလည်းမေကွန်မေးခဲ့မေကွန်မေးခဲ့တယ်နော်အဲ့တော့လူသားတစ်ယောက်မှာနော်လူသားတစ်ယောက်မှာဖြစ်နိုင်တဲ့ဝိပဿနာနော်ဒါဆိုရင်ဒီဘက်ကမဂ်ကဝိပဿနာ၉ပါးမရနိုင်တော့ဘာကြောင့်လဲဆိုတော့မဂ်ကဝိပဿနာ၉ပါးကပြန်မှာဖြစ်မှာနော်အဲ့ဒီပုံမှာရောက်နေတဲ့အချိန်မှာပထမဆုံးရောက်တဲ့အချိန်မှာပရိသန္တိအဲ့ဒီပုံမှာနေခိုက်ဘဝင်နောက်ဆုံးတည်တဲ့အချိန်မှာဖြစ်တဲ့ဇုတိအားကြောင့်မို့သူကမဂ်ဝိပဿနာ၈ပါးကပြန်မှာပြီမှာပဲဖြစ်နိုင်တယ်ကျန်တဲ့နေရာမှာမဖြစ်နိုင်လူပြီမှာဖြစ်နိုင်အဲ့တော့မဂ်ကုတ်ကုသိုလ်လူပြီမှာဖြစ်နိုင်ပါတယ်မဂ်ကုတ်ကရိယာလူပြီမှာဖြစ်နိုင်တယ်မဂ်ကုတ်ဝိပတ်မဖြစ်နိုင်ဘူးเนาะဒါလေးမှတ်ထားဘာကြောင့်လဲဆိုတော့ဒီမှာကိုးလိုက်ဒီမှာကိုးလိုက်အဲ့တော့မဂ်ကုတ်ဝိပတ်စိတ်၉ပါးအလုံးလုံးနဲ့ကိစ္စ၃ခုပဲရှိမယ်ဘာတွေလဲပရိသန္တိဘဝင်သုတိဟုတ်ပြီเนาะဟုတ်ပြီဒါဆိုရင်ငါးကိစ္စအလုံးလုံးတဲ့စိတ်ကဥပိ္ပခာတဟာကောဥပိ္ပခာတတန်တရဏစိတ်နှစ်ပါးနော်တန်တရဏစိတ်နှစ်ပါးလေးကိစ္စလွတ်လွတ်နေတဲ့စိတ်ကမာယိပစိတ်၈ပါးသုံးကိစ္စလွတ်တဲ့စိတ်ကမဂ်ဂိုယိပစိတ်၉ပါးရသွားပြီနောက်တစ်ခုကနှစ်ကိစ္စနှစ်ကိစ္စကိုကြည့်တဲ့အခါမှာဒရိုင်ဝန်ကိစ္စကိုကြည့်လိုက်ဒီထဲမှာသုံးမနက်သာတန်တရဏမပါဘူးလားပါတယ်ပါတဲ့အတွက် तू ကဒရိုင်ဝန်ကိစ္စကိုလွတ်လုံးမယ်သုံးမနက်သာတန်တရဏရှေ့မှာဘယ်နေရာပါခဲ့သေးလဲတန်တိရဏနော်တန်တိရဏကိစ္စမှာ तू ပါခဲ့သေးတယ်အဲ့ဒီမှာသောမနတတန်တိရဏပြန်ခွဲထုတ်လိုက်ဒါဆိုရင် तू ကတန်တိရဏကိစ္စကိုလည်းလှုပ်လှုပ်မယ်တရားယုံကိစ္စကိုလည်းအလှုပ်လှုပ်နှစ်ကိစ္စလှုပ်တယ်နော်သောမနတတန်တိရဏဥပိ္ပခာတန်တိရဏက၅ကိစ္စသောမနတတန်တိရဏကနှစ်ကိစ္စပဲလှုပ်တယ်နှစ်ကိစ္စပဲလှုပ်တယ်ဘာကိစ္စတွေလဲတန်တိရဏကိစ္စနဲ့ဆိုတန်ရဏကိစ္စနဲ့တရားယုံကိစ္စခင်ဗျားတို့စောင့်တဲ့ကြည်တာပုံရှင်းတယ်เนาะဒါဥစဉ်ဟိုဘော်တက်လိုက်အောက်သင်လည်းဖြစ်တယ်เนาะနောက်တစ်ခုကဥစဉ်တို့ဒီမှာကြည်ဟုတ်တော်ဆိုတာပစ္စရာဝဇန်းမလားပစ္စရာဝဇန်းဆုံးဖြတ်တဲ့ကိစ္စအောင်လုပ်လို့တယ်အဲ့တော့ပစ္စရာဝဇန်းအပေါ်မှာတွေ့ခဲ့သေးလားအောင်ဇန်းကိစ္စเนาะသူစိတ်တကားမှာဆိုရင် तू ကတကားဖွင့်ပေးတဲ့ကိစ္စကိုလှုပ်လှုပ်မယ်တကားငါးပေါက်မှာဆိုရင်စုံစမ်းတဲ့ဆုံးဖြတ်တဲ့ကိစ္စကိုလှုပ်လှုပ်မယ်ကိစ္စနှစ်ခုလှုပ်လှုပ်တယ် तू လည်းပဲကိစ္စနှစ်ခုလှုပ်လှုပ်တယ်အဲ့တော့ကိစ္စနှစ်ခုကဘာလဲဆိုတော့အုတ်တော်ရေအောင်စံကိစ္စရေအုတ်တော်ကိစ္စရေအောင်စံကိစ္စကျန်တာတွေကတကိစ္စကိစ္စတစ်ခုပဲလှုပ်လှုပ်တယ်ဇော55ပါးကဇောကိစ္စပဲလုပ်တယ်ကျန်တဲ့ကိစ္စမလုပ်ဇော55ပါးကြည့်ဟုတ်တော်ကမနောဒရာဝဇံကိစ္စနှစ်ခုကိုလုပ်လို့တယ်ဟုတ်တော်ကိစ္စရဲ့အောင်ဇံကိစ္စတန်တိရဏကိစ္စတစ်ခုကဥပိ္ပခာက၅ကိစ္စသောမနတက၂ကိစ္စတံပရိဆိုင်တွေးရလဲတံပရိဆိုင်ကိစ္စပဲလုပ်လို့တယ်ကျန်တဲ့ကိစ္စတွေမလုပ်လို့နော်နောက်တစ်ခုကကာယဝိညာဉ်တွေးရလဲဖုဒနာကိစ္စပဲအလုပ်လုပ်ဇေမဝိညာဉ်တွေးဒုနည်းလေးကောင်းမယ်ကာယဝိညာဉ်တွေးကာဏဝိညာဉ်တွေးသောတာဝိညာဉ်တွေးသကုဝိညာဉ်တွေးသက်ဆိုင်ရာကိစ္စတစ်ခုပဲအလုပ်လုပ်သကုဝိညာဉ်တွေးကဒသနာကိစ္စကိုအလုပ်လုပ်အဲ့တော့ဒီမှာပင်စရာဝဇန်နဲ့မနောရာဝဇန်အာဝဇန်ကိစ္စကိုအလုပ်လုပ်မယ်အဲ့တော့မနောရာဝဇန်ဆော့ဆော့ပြောပြသွားပြီနှစ်ကိစ္စလုပ်တယ်အောင်စံကိစ္စရေဥတော်ကိစ္စဒီမှာပြစ္ဆရာဝဇန်လေးကျန်နေတယ်ဒီပြည်နေမှာတွေ့သေးလားမတွေ့ဘူးမတွေ့တဲ့အတွက်ကိစ္စတစ်ခုပဲလုပ်အောင်စံကိစ္စနော်အောင်စံကိစ္စပြီးသွားပြီကျန်တာတွေကဘဝင်နေပြီးသွားပြီမလားပြီးသွားပြီအဲ့တော့ငါကိစ္စအလုံးလုံးတဲ့စိတ်ကဘာလဲဥပိ္ပခာတန်တရဏစိတ်နှစ်ပါးလေးကိစ္စအလုံးလုံးတဲ့စိတ်ကမာယိပစိတ်၈ပါးသုံးကိစ္စအလုပ်တဲ့စိတ်ကမဂ်ကုတ်ဝိပစိတ်၉ပါးနှစ်ကိစ္စ
အလောလောတဲ့စိတ်ကသောမနတတန္တိရဏရဲ့မနောဒရာဝုဆိုင်သောမနတတန္တိရဏကတဏ္ဍိနာကိစ္စရဲ့ဒရာယုံကိစ္စရဲ့လောလောမယ်အဲ့တော့မနောဒရာဝုဆိုင်ကအောဇံကိစ္စရဲ့ဥထောကိစ္စရဲ့လောလောမယ်နော်နောက်တကိစ္စကျန်တာရဲ့တကိစ္စသကဝိညာဉ်တွေသောတာဝိညာဉ်တွေကာနဝိညာဉ်တွေဇိံဝဝိညာဉ်ကာယဝိညာဉ်တွေတမ္ပတိဆိုင်တွေပင်စရရဝဇံဇော55ပါနော်အလုံးပေါင်းတော့68ထင်တယ်နော်68ကဏ္ဍနေတောင်သိရမလို့ဘူးနော်ဒါခင်ဗျားတို့နောက်ပတ်ကျရင်တော့ပြန်ပြောဦးမယ်ဒီလောက်ဆိုရင်တော်လေးရိပ်စားမိသွားပြီဘာမှခက်တာမဟုတ်ဘူးနော်အဲ့တော့အဲ့ဒါဦးဇင်းတို့မှပြန်သွားမယ်ဆိုင်ရာစိတ်တို့တတ်နိုင်သည့်ကိစ္စများဆိုင်ရာစိတ်တို့တတ်နိုင်သည့်ကိစ္စများငါကိစ္စတတ်တဲ့စိတ်ကဥပေက္ခာတဏှာစိတ်နှစ်ပါးဘာကိစ္စတွေလဲပရိသန္တိဘဝင်သုတိတရားယုံတန္တိရဏလေးကိစ္စတတ်တဲ့စိတ်ကမာဝိပတ်စိတ်ရှစ်ပါးဘာကိစ္စတွေလဲပရိသန္တိဘဝင်သုတိတရားယုံသုံးကိစ္စတတ်သောစိတ်ကမဟာကောဝိပတ်စိတ်ကိုပါဘာကိစ္စတွေလဲပရိသန္တိဘဝင်သုတိကျန်တာတွေနှစ်ကိစ္စတတ်တဲ့စိတ်ကသောမနတတန္တိရဏတန္တိရဏတရားယုံမနောရဝဇံဝုထောအဝဇံကျန်တာတွေကတကိစ္စတတ်တယ်ဘာတွေလဲဇော55ပါမနောဓတ်3ပါဒိပင်္စဝိညာဉ်တ10ဒီမှာမနောဓတ်3ပါဆိုတာကပင်္စရာဝဇံနဲ့တံပရိဇံတွေကိုပြောတာနော်ပစ္စရာဝဇ္ဇနဲ့တံပရိဇန်တွေကိုပြောတာအဲသူတို့ကမိမိတို့ဆိုင်ရာတကိစ္စစီတက်တယ်အဲ့တော့ဒီတကိစ္စတက်တဲ့စိတ်တွေကိုပြန်ခွဲလိုက်တဲ့အချိန်မှာတကိစ္စတက်တဲ့စိတ်တွေကိုဇော55ပါးကဇောကိစ္စတက်တယ်ပစ္စရာဝဇ္ဇကအာဝဇ္ဇကိစ္စတက်တယ်တံပရိဇန်တွေကသကဝိညာဉ်တွေကသောတာဝိညာဉ်တွေကကာနဝိညာဉ်တွေကဇိံဝဝိညာဉ်တွေကกายวิญญาณတွေကရပါပြီ။နောက်ကိစ္စနဲ့ဌာနဒါလေးပြင်ပြီးသွားရေเนาะခဏဒါလေး။ကိစ္စနဲ့ဌာနတွေ့ဆက်ပုံ။ပရိသနေကိစ္စပရိသနေဌာနဘဝင်ကိစ္စဘဝင်ဌာနအောဇံကိစ္စအောဇံဌာန။နောက်တစ်ခုဒီမှာဒသနာကိစ္စတဝနာကိစ္စဂာယနာကိစ္စတာယနာကိစ္စပုဒနာကိစ္စဒီ၅ခုကိုဌာနတစ်ခုလည်းဖြစ်သွားတယ်ပင်စဝိညာဉ်ဌာနလို့ဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ဒီ၅ခုကပင်စရရဝဇန်နဲ့တံပရိဆိုင်ကြားထဲမှာရှိလို့သူဌာနမတူဘူးလားတူတယ်အဲ့တော့သကုဝိညာဉ်ပဲဖြစ်ဖြစ်သောတာဝိညာဉ်ပဲဖြစ်ဖြစ်သူတို့လှုပ်လှုပ်တဲ့နေရာဘယ်နေရာလဲဆိုတော့ပင်စရရဝဇန်နဲ့တံပရိဆိုင်တွေကြားထဲမှာမတူဘူးလားတူတယ်အဲ့ဒါကိုနာမည်လေးပေးလိုက်တယ်ပင်စဝိညာဉ်ဌာနပင်စဆိုတာငါဝိညာဉ်ဆိုတာဝိညာဉ်ဝိညာဉ်တွဲတယ်ဒုပင်စဝိညာဉ်တဲ့ဌာနနော်ပြောချင်တာတော့ဒုပင်စဝိညာဉ်တဲ့ဌာနပါပဲနော်အဲ့တော့အဲ့ဒါဌာနဒီ၅ခုကိုတစ်ခုတည်းပေါင်းလိုက်တယ်ကျန်တာတွေကအတူတူပဲနော်ကျန်တာတွေကအတူတူပဲဒီဘက်ကဦးဇင်းတို့တံပရိဆိုင်ကိစ္စကတံပရိဆိုင်ဌာနတန္တိရဏကိစ္စကတန္တိရဏဌာနဥထောကိစ္စကဇောကိစ္စကဒရာယုံကိစ္စကသုတိကိစ္စကကဲမလွယ်ဘူးလားလွယ်တယ်ပုံမှန်တော့ခင်ဗျားတို့မှတ်စုတယ်ရတော့ပူရှင်းတယ်အဲဦးဇင်းကဒါမဆန့်လို့မို့တည်တံ့ခွဲလိုက်ရတာเนาะအဲ့တော့မေကွန်းနဲ့အဖြေတွေကတော့နောက်ပတ်မှာနောက်ပတ်ကျရင်ဒါ ਉਹ ပဲထပ်ပြောမယ်ပူကြည်သွားတာပေါ့နော်ပူကြည်သွားတာပေါ့ဒီလိုလေးသိလို့ရှင်ခင်ဗျားတို့လက်လွတ်ကျစရာမလိုတော့နော်အရန်လွယ်သွားတယ်အရန်လွယ်သွားတယ်အဲ့တော့ဒီအပိုင်းကအရန်မေးနော်မေးခွန်းနေအများကြီးလာလိမ့်မယ်အဲ့တော့ဦးဇင်းတို့ဒီနေ့ကတော့အလောင်းနဲ့ထားလိုက်ကြတော့နော်အဲ့ဦးဇင်းတို့တိမ့်မယ်တိမ့်ပြီးရင်စုရတဲ့ပုံကိုယ်တွေဦးဇင်းတို့စုချအောင်မနော်အဲ့တော့ဆောင်းဖြည့်တဲ့ပုံကိုယ်လေးပြန်လို့ရပါတယ်ပြီးရင်နော်ဟုတ်ပြီအားဆုံးသင်တို့တင်ရောက်
ဖျားရှင်တော်မပွင့်ပေါ်လျင်လူရောစိတ်ကောင်းထားလေဧကကုသိုလ်အကုသိုလ်တောတော်ပေါင်းဘဝမတိယမြာလာအပြစ်တွေဖျားရှင်တော်ပွင့်တွန်ပေါ်၍ဟောပေါ်ညွှန်ကြားမြတ်တရားဤကကုသိုလ်အကုသိုလ်နှင့်ဒုတောပုံဘဝတိကြရာမြာလာကျေစုပေကျေစုတော်၏ဖျားရှင်ကိုဥတည်မပြကျေစုဆက်ဖို့အမြရရဏသာသနာ၏နိုင်ရာဝန်ထံကိုစီစံကျုပ်ပန်းကြပါလိဖျားတပိတော်ရယနေ့ယကုစီပူအားထုံးအပ်သောတရားဟောတရားနာကုသိုလ်ကံစေရနာဖျားပြားတို့သည်ဒုက္ခခတ်သေးအင်းငိမ့်ရာမယနေ့ပန်ဤအထောက်အပံ့ဖြစ်ပါစေတည်းပြာတပိတော်ရယနေ့ယခုစီပူအားထုတ်အပ်သောကုသိုလ်ကောင်းမှုအစွတ်စွတ်တို့၏ဖောဘာကဂုံကျေစုအထူးရှိကြကုန်သောမိခင်ဖခင်ဆရာသခင်တို့ကိုအစာထား30ပုံကျင်လေကုန်သောဝိနည်းဒုခိတာဒုခိတာတတဝအပေါင်းတို့အားမြဝေငါပါ၏အလုံးသောတတ္တဝါတို့သည်ဘုရားတပည့်တော်တို့ဝေငါသောကုသိုလ်ကောင်းမှုဘောဘာကကိုအမြရ၏ကိုစိတ်နှဖျားချမ်းမာချမ်းသာကြသည်ဖြစ်ကြပါစေကုန်တည်းအလုံးကြာကြာသမြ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 ယုရောမူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမြအမြအမြအမြယုရောမူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမြအမြအမြအမြယုတော်မူကြပါကုန်လောသာဓုသာဓုသာဓု